အားလုံးပဲမင်္ဂလာပါခင်ဗျာအခုဆိုရင်ကျွန်တော်တို့ The Disciplined Trader page ကနေတင်ဆက်နေတဲ့ Learn Forex with the Disciplined Trader ဆိုတဲ့ program က episode 29အပိုင်း29ကိုရောက်ရှိလို့လာဖြစ်ပါတယ်ကျွန်တော်တို့မျိုးစံဖြစ်ပါတယ် The Disciplined Trader page ရဲ့ပင်တိုင်းစာရေးသူဖြစ်တယ်လို့ Project X Trading Team ရဲ့ founder level ဖြစ်ပါတယ်အခုဒီ episode 29မှာတော့ကျွန်တော်ကဒီ Forex Trading လောကကိုစိတ်ဝင်စားတဲ့သူတွေ Forex Trading ကိုစပြီးသင်ယူနေတဲ့ newbie trader တွေကနေပြီးတော့အမေးများလေးရှိတဲ့မိကွန်းနှစ်ခုကိုကျွန်တော်ဆွေးနွေးတင်ပြသွားမှာဖြစ်ပါတယ်။အဲ့နှစ်ခုကတော့ကျွန်တော်တို့ပထမတစ်ခုကဘာလဲဆိုတော့ professional forex trader တယောက်ပေါ့နော်။ဒီ forex trading မှာအကျိုးမြတ်တစ်ခုကိုရရှိတဲ့ forex trading လောကမှာခိုင်ခိုင်မာမာရပ်တည်နိုင်တယ်ဆိုတဲ့ professional forex trader တယောက်ဖြစ်လာဖို့အတွက်ဘယ်လိုဖြစ်အောင်လုပ်ရမလဲ။ဒါမှမဟုတ်ရင်နောက်တစ်ခုကတော့မေးလေးရှိတာကအဲ့ဒီလိုဖြစ်လာဖို့အတွက်အချိန်ဘယ်လောက်ကြာတယ်လေအဓိကတော့ forex trading ကနေကျွန်တော်တို့အကျိုးမြတ်တစ်ခုရလာဖို့အတွက်လူတယောက်ဒီအချိန်ဘယ်လောက်ယူရနိုင်တယ်လေအဲ့ဒီမိကုန်းဒီအရင်အမေးများပါတယ်အဲ့တော့ကျွန်တော်ပထမဆုံးစပြီးတော့ဆွေးနွေးပေးသွားမယ့်အကြောင်းကတော့အဲ့ဒီလိုမျိုး forex trading ကနေကျွန်တော်တို့ကအကျိုးမြတ်တစ်ခုရခြင်းနဲ့ forex trading လောကမှာခိုင်ခိုင်မာမာရပ်တည်ခြင်းနဲ့ဆိုရင်အချိန်ဘယ်လောက်ယူရတယ်လဲဆိုတဲ့မိကုန်းဖြစ်ပါတယ်အဲ့တော့အဲ့ဒီမိကုန်းအကြောင်းကိုပြောမယ်ဆိုရင်ကျွန်တော်တို့ကဒီ forex trading မှာဒီ trader ဘဝကိုဝင်လာပြီးဆိုတဲ့လူတစ်ယောက်ဒီအဲ့ဒီလိုမျိုး newbie trader ဘဝကနေပြီးတော့မှသူဒီ professional trader တယောက်ဖြစ်လာဖို့အတွက်ဆိုရင်ကျွန်တော်တို့ဂျားမှာ learning curve တစ်ခုရှိရပါတယ်ကျွန်တော်တို့ learning curve ဆိုရဲသူ့ရဲ့အဆင့်ဆင့်သင်ယူတဲ့အချိန်ကာလပေါ့နော်ကျွန်တော်တို့အဲ့ဒီ learning curve ကိုပြုလုပ်နေတဲ့အချိန်ကာလဒီဘယ်သူမှအတိအကျကျွန်တော်တို့ပြောလို့မရပါဘူး။ဘာဖြစ်လို့လဲဆိုတဲ့အခါကျတော့ဒီ newbie ဘဝမှာလောလောဆယ်မှာရှိနေတဲ့သူ့ရဲ့ current အခြေအနေပေါ့နော်။အဲ့ဒီအခြေအနေဒီဘယ်လိုရှိတယ်လဲ။ကျွန်တော်တို့ဥမာစာဖတ်ဖို့များများလိုရဲဆိုရင်ကျွန်တော်တို့အင်္ဂလိပ်စာအရေးအချင်းပေါ့နော် ability ကလည်းဘယ်လောက်ရှိတယ်လဲ။အဲ့လိုစသည်ဖြင့်ပေါ့ကျွန်တော်တို့ဒီဖြည့်ဆွဲရမယ်ဖြည့်စည်းရမယ် ability တွေပေါ့ skill တွေစွမ်းရည်တွေပေါ်မှာမူတည်ပြီးတော့တယောက်နဲ့တယောက်ဒီ learning curve တော့ကျွန်တော်တို့မတူနိုင်ပါဘူး။အဲ့ဒီအတွက်ကြောင့်မလို့ဒီ learning curve ဘယ်လောက်ကြာမယ်ဆိုတာဒီလူတယောက်ချင်းစီရဲ့ပင်ကိုဗီဇလူတယောက်ချင်းစီရဲ့လက်ရှိအခြေအနေအဲ့ဒီအခြေအနေတွေပေါ်မှာမူတည်ပြီးတော့ကြာမြင့်တတ်ပါတယ်ဒါပေမဲ့ကျွန်တော်တို့ကအဲ့လိုမျိုးပေါ့နော်အကျိုးမြတ်တစ်ခုရလာဖို့ခိုင်ခိုင်မာမာ forex trading မှာရပ်တည်ဖို့အတွက်နောက်ဆုံးပိတ်အထိဘယ်လောက်ကြာနိုင်တယ်လဲဆိုရင်လုံးလုံးစင်မှာပြောလို့ရတာတစ်ခုရှိတာကတော့အားလုံးနဲ့ဆိုင်တဲ့အရာတစ်ခုဒီကျွန်တော်တို့ဗာလဲဆိုတော့ forex trading ဒီ quick win scheme မဟုတ်ပါဘူးအဲ့တော့လူတော်တော်များများကကျွန်တော်လည်းမကြာခဏပြောတတ်ပါတယ် forex trading ကိုထင်တတ်ကြတယ်ဥမာဆိုကြပါစို့ကျွန်တော်တို့က training တစ်ခုတက်လိုက်မယ်ဒါမှမဟုတ်စာအုပ်တော့ဖတ်လိုက်မယ်ဒါမှမဟုတ် YouTube တွေကြည့်မယ် course တွေဒီ website တွေကနေပြီးတော့ course တွေတက်မယ်စသည်ဖြင့်ပေါ့ဒါမှမဟုတ် training တစ်ခုသွားတက်လိုက်မယ်အဲ့ဒီကနေပြီးတော့မှချက်ချင်းပဲပေါ့နော်ဥမာကျွန်တော်တို့က training 2ရက်လောက်တက်လိုက်တယ်နောက်နေ့ကစပြီးတော့ account တွေဖွင့်မယ်trading တွေလုပ်မယ်စသည်ဖြင့်တော်တော်များများဒီ quick win scheme လို့ထင်တတ်ကြပါတယ်အဲ့တော့ကျွန်တော်တို့ကဘလောက်ဒီ learning curve ဒီလူတယောက်တော့ဘလောက်ကြာနိုင်တယ်လဲဆိုတာအတိအကျပြောလို့မရပေမဲ့ခုနကကျွန်တော်တို့ပြောခဲ့တဲ့ဒီ newbie trader ဘဝကနေပြီးတော့ကျွန်တော်တို့က professional trader ဘဝကိုရောက်သွားဖို့အတွက်ဆိုရင်တော့အဲ့ဒီဂျားတွေက learning curve ဒီတေးကြတာတော့ quick win ပေါ့နော်ကျွန်တော်တို့နေချင်းညချင်းဖြစ်သွားမယ်အရာမဟုတ်ဘူးဆိုတာကိုတော့ကျွန်တော်တို့ကဒါပြောလို့ရပါတယ်ဘာဖြစ်လို့လဲဆိုတော့ it takes time forex trading လောက်တာဒီအချိန်ကာလတစ်ခုတော့သူယူပါလိမ့်မယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့သင်ယူရမယ့်အပိုင်းတွေရှိမယ် back test တွေလုပ်ရမယ် forward test တွေလုပ်ရမယ်အများကြီးပဲကျွန်တော်တို့လုပ်ရမယ်ပြီးရင် demo trade ရအောင်မယ်စသည်ဖြင့်ဆိုတော့အဲ့တော့မိတ်ဆွေကဒီ forex trading ကိုစိတ်ဝင်စားနေတဲ့ forex trading ကိုလေ့လာနေတဲ့သူတယောက်ဆိုရင်ပထမဦးဆုံးကျွန်တော်တို့ရဲ့ mindset ထဲမှာစပြီးတော့မှတ်သားမယ်အရာတစ်ခုကတော့ဘာလဲဆိုတော့ forex trading ဒီနေချင်းညချင်းတခါတည်းကျွန်တော်တို့ဘဝကြီးပြောင်းလဲသွားမယ်ချက်ချင်းငွေတွေရလာမယ် quick win scheme ကြီးမဟုတ်ဘူးဆိုတာကိုတော့ကျွန်တော်တို့သိရပါလိမ့်မယ်တကယ်လို့များကိုယ်တယောက်ယောက်က forex trading ကအရန်လွယ်ပါတယ် forex trading ကငွေတွေအများကြီးကိုမြန်မြန်နဲ့လွယ်ရပါတယ်လို့ပြောလာတယ်ဆိုရင်လည်းအဲ့ဒါဒီမဖြစ်နိုင်ဘူးဆိုတာကိုကျွန်တော်တို့ဒီနေရာမှာကနဦးစပြီးတော့ပြောချင်ပါတယ်အဲ့တော့ forex trading ကဆိုရင်လုံးဝ quick win scheme ချက်ချင်းငွေအမြန်ရမယ်အရာတခုမဟုတ်ဘူးဆိုတာကိုတော့ကျွန်တော်တို့ကပြောနိုင်ပါတယ်အဲ့တော့ learning curve အတွက်တော့အချိန်အတိုင်းအတာတစ်ခုယူရပါလိမ့်မယ်အဲ့တော့နောက်တစ်ခုကဘာလဲဆိုတဲ့အခါကျတော့ forex trading နဲ့ပတ်သက်ရင်လူတော်တော်များများရဲ့ဖြစ်နေတဲ့ပြဿနာဘာလဲဆိုတော့သူတို့ရဲ့ expectation တွေဒီအရန်ကို
မြင့်မားနေတယ်ပေါ့နော်ကျွန်တော်တို့ဒီမျောလင်းချက်တွေကတအားမြင့်မားတယ်တချို့ဆိုရင်ဒါကကျွန်တော်အားလုံးမိသားစုလို့သဘောထားပြီးတော့ပြောတာပါတချို့ဆိုလူငယ်ပိုင်းတွေရှိတယ်သူကဒီ forex trading ကိုသူလုပ်လိုက်ရင်သူ့ဘဝကြီးမှာသူကလုံးဝပြောင်းလဲသွားမယ်သူတို့ဒါမျိုးတွေတွေးတတ်ကြတယ်တချို့ကြတော့လေဥမာပေါ့နော်လက်ရှိလုပ်နေတဲ့လုပ်ငန်းအဆင်မပြေဘူးအဲ့တော့ forex trading လုပ်လိုက်မယ် forex trading ကိုလုပ်လိုက်တဲ့ဆိုရင်လုံးဝငွေတွေအများကြီးရလာပြီးတော့လက်ရှိအဆင်မပြေတဲ့လုပ်ငန်းအဆင်မပြေတဲ့အခြေအနေကိုကျော်လွှားသွားနိုင်မယ်လို့စသည်ဖြင့်ပေါ့နော် expectation တွေကတအားမြင့်ကြတယ်တချို့ဆိုလုံးဝ realistic မဖြစ်တော့ဘူးပေါ့နော်ဆိုတဲ့အခါမှာကျွန်တော်တို့ကတခုရှိတာဘာလဲဆိုတော့ forex trading လုပ်တော့မယ်ဆိုရင်လူတစ်ယောက်ဒီသူ့ရဲ့မျှော်လင့်ချက်ရည်မှန်းချက် expectation တွေဒီဘာဖြစ်ရမလဲဆိုတော့ကျွန်တော် realistic အမှန်တရားနဲ့တော့နီးစပ်ရပါလိမ့်ဘာဖြစ်လို့လဲဆိုတဲ့အခါကျတော့ဒီ forex trading ကိုဝင်လာကြတဲ့သူတွေထဲမှာကျွန်တော်တို့နေပယ်ပေါင်းစုံကပါပါတယ်ပြောမယ်ဆိုရင်ကျွန်တော်တို့ business ကိုလုပ်ဖူးတဲ့သူတွေရှိတယ်လို့ business မလုပ်ဖူးသေးတဲ့သူတွေလည်းအများကြီးရှိပါတယ်အဲ့တော့စီးပွားရေးလုပ်နေကြသူဆိုရင်တော့ကျွန်တော်တို့က expectation ဒီသူက realistic ဖြစ်လိဖြစ်ထရှိတယ်ဒါပေမဲ့လုံးဝစီးပွားရေးမလုပ်ဖူးသေးတဲ့သူဆိုရင်တော့သူတို့ရဲ့ expectation တွေဒီများသောအားဖြင့်က realistic မဖြစ်တာများတယ်အမှန်တရားနဲ့မနီးစပ်ဘူးပေါ့နော်အဲ့တော့ forex ကနေပြီးတော့သူငွေတွေအများကြီးသူတို့ရှာနိုင်မယ်ချက်ချင်းရှာနိုင်မယ်လို့ထင်တတ်ကြပါတယ်အဲ့တော့ကျွန်တော်တို့က forex trading လောကကိုဝင်လာမယ်ဆိုရင်တခုဘာလို့သတိထားရမလဲဆိုတဲ့အခါကျတော့ဘယ် business မှာမဆိုသူ့ရဲ့ကျွန်တော်ယူရမယ့် risk တွေရှိတယ်เนาะသူ့ရဲ့ယူရမယ့် reward ပြန်ရလာမယ့် reward တွေရှိမယ်ပြီးတော့ကျွန်တော်ဖြတ်တန်းရမယ့်အခက်အခဲတွေရှိမယ်ကြော်လွှားရမယ့်စိန်ခေါ်မှုတွေရှိမယ်အဲ့ဒါတွေအားလုံးကိုကြော်လွှားနိုင်မှဒါလျှင်ကျွန်တော်လိုချင်တဲ့ပန်းတိုင်ကိုရောက်မှာဖြစ်ပါတယ်အဲ့တော့လူတော်တော်များများကဘာဖြစ်လဲဆိုတော့သူတို့ရဲ့ expectation မှာကဒီ forex trading နဲ့ပတ်သက်ရင်မျှော်လင့်ချက်တွေဒီ realistic မဖြစ်ပါဘူးအဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့က forex trading လောကကိုဝင်တော့မယ်ဆိုရင်ကိုပြန်စဉ်းစားသင့်တာကဘာလဲဆိုတဲ့အခါကျတော့ကိုယ့်ရဲ့မျှော်လင့်ချက်တွေကအယမ်းများเนาะအမှန်တရားနဲ့ကင်းကွာပြီးတော့မြင်မာလွန်းနေသလားဆိုတာကိုကျွန်တော်တို့ဒီပြန်ပြီးတော့စဉ်းစားသင့်ပါတယ်နောက်တစ်ခုကကျွန်တော်တို့ကဒီ risk ယူတဲ့အခါမှာလည်းကျွန်တော်အရန်ကိုကဘာကျော်တဲ့စကားပုံလေးတစ်ခုရှိပါတယ်အတိမ်အနက်မသိတဲ့မြစ်တစ်ခုတွေကိုခြေနှစ်ချောင်းလုံးဇုံခုံမစင်းသင့်ဘူးဆိုတော့ investment ယင်းနှိမ့်နှံမှုနဲ့ပတ်သက်တဲ့ကဘာကျော်စကားရှိပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကမြစ်တစ်မြစ်ဒီတိမ်လားနှစ်လားမသိဘဲနဲ့ကျွန်တော်တို့ကခြေထောက်နှစ်ဖက်လုံးနဲ့ဇုံတစ်ခါတည်းခုံချလိုက်လို့အဲ့ဒီမြစ်ကအနက်ကြီးဆိုရင်ကျွန်တော်တို့ဘဝဒီအသက်ဒီဆုံးမြုပ်သွားမှာဖြစ်ပါတယ်အဲ့တော့လူတော်တော်များများဒီ forex trading ကိုစိတ်ဝင်စားတဲ့အခြေအနေကလည်းဘလို့အခြေအနေမျိုးလဲဆိုတဲ့အခါကျတော့တချို့ကြတော့ကျွန်တော်တို့ကလူတွေမှာကျွန်တော်ခွဲမိတဲ့လောက်ပေါ့နော်အခြေအနေ2မျိုးရှိတယ်ဗျပထမတစ်မျိုးကတော့သူက normal condition ကနေပြီးတော့စိတ်ဝင်စားတာနောက်တစ်မျိုးကကြတော့သူကတချို့လူတွေကကြတော့ hard times ပေါ့နော်အခက်အခဲကြုံတွေ့တဲ့အချိန်မှာစိတ်ဝင်စားတာဆိုပြီးကျွန်တော်လူ2မျိုးသွားတွေ့အဲ့တော့အကြမ်းမြင်ပေါ့နော်ကျွန်တော်တို့ဒါဆိုတဲ့အခါမှာကျွန်တော်တို့ကဒုတိယအမျိုးအစားဒီကျွန်တော်နည်းနည်းကလေးပြောစရာရှိပါတယ်ဘာလို့လဲဆိုတဲ့အခါကျတော့တော်တော်များများက forex trading ကကျွန်တော်တို့ဒီ profit တစ်ခုပေးနိုင်တယ်ဆိုတဲ့အရာကိုသိကြတယ်အဲ့ဒီအတွက်ကြောင့်မလို့သူတို့ချင်းကတ်တယ်အဲ့တော့ချင်းကတ်တဲ့အချိန်မှာဘဝမှာအခက်အခဲတစ်ခုခုရှိနေတဲ့အချိန်မှာချင်းကတ်တဲ့သူတွေဒီပိုသတိထားရပါတယ်ဒါကျွန်တော်အမှန်တိုင်းပြောတာပါဘာဖြစ်လို့လဲဆိုတဲ့အခါကျတော့သူတို့ကလုံးစင်မှာသူတို့မှာအခက်အခဲတစ်ခုရှိတယ်အဲ့တော့အဲ့ဒီအခက်အခဲပြေလည်သွားဖို့အတွက်ထွက်ပေါက်ဆိုတဲ့မျှော်လင့်ချက်နဲ့သူက forex trading ကိုကောက်ရိုးတစ်မြင်ဆွဲတယ်လို့ plan ဆွဲတာအဲ့ဒီလိုမျိုးပေါ့နော်ဥမာဆိုကြပါစို့ကိုကအလုပ်မှာအဆင်မပြေဘူးဒီအလုပ်ကိုထွက်ချင်တယ်ဥမာပေါ့အလုပ်က boss နဲ့အရန်ကိုကျွန်တော်တို့ဒီကြားရအခြေအနေတွေတင်းမာနေပြီဆိုရင်တကယ်လို့သာ forex trading လုပ်လိုက်လို့ forex trading ကနေပြီးတော့ငွေတွေအများကြီးရမယ်ဆိုရင်ငါဒီလုပ်ကိုလုပ်เสียမလို့တော့ဘူးစသည်ဖြင့်ပေါ့သူတို့ရဲ့ဘဝရဲ့ထွက်ပေါက်အနေနဲ့သူကအခက်အခဲအကျက်တဲရဲ့လွတ်မြောက်ရာအနေနဲ့ forex ကိုသူကချင်းကတ်တာအဲ့ဒီခါမှာဘာဖြစ်လဲဆိုတော့များသောအားဖြင့်သူတို့ရဲ့ expectation တွေဒီအရန်ကိုကြီးမားတတ်တယ်လို့နောက်ဘာဖြစ်နေလဲဆိုတော့အမှန်တရားနဲ့လည်းမနီးစပ်တာများတယ်နောက်တစ်ခုကဘာလဲဆိုတဲ့အခါကျတော့သူတို့ဒီဘာလိုချင်လဲဆိုတော့ကျွန်တော်ခုနကတော့ပြောခဲ့တယ်မရနိုင်ပါဘူးဆိုတဲ့ quick win ကိုသူတို့တအားလိုချင်တယ်ဘာလို့လဲဆိုတော့သူ့မှာနောက်ကဒီတွန်းအားတစ်ခုရှိနေတဲ့အခါမှာ forex မှာငါမြန်အောင်မြင်ဖို့လိုမယ်မြန်အောင်မြင်မှဒီကနေ passive income တွေရမယ် profit တွေရမယ်ဒါဆိုရင်ငါဘဝကပြေလည်သွားမယ်စသည်ဖြင့်ပေါ့နော်ကျွန်တော်တို့ဒီquick win ကိုအရန်မျှော်လင့်တယ်ကျွန်တော်တို့လည်းအဲ့ဒီလိုquick win ကိုမျှော်လင့်တဲ့သူတွေတွေ့ဆုံမှုတယ်အဲ့ဒီလိုလူမျိုးတွေကိုဆိုရင်ကျွန်တော်တို့ဘလောက်ကြီးပဲနားချ
သူတို့ဒီအဓိကလိုချင်တဲ့ quick win ဆိုတဲ့အခါမှာဘာတွေဖြစ်သွားတတ်လဲဆိုအဲ့ဒီ quick win ကိုလိုချင်တဲ့စိတ်ကနေဘယ်ကိုဥဆောင်ပြီးတော့ခေါ်သွားလဲဆိုတဲ့အခါမှာသူတို့ကိုเนาะကျွန်တော်တို့ကဥမာ position sizing တွေလုပ်ပါဆိုရင်လုံးဝတကယ် big loss side တွေနဲ့ပဲသူတို့ trade ချင်တယ်ဘာဖြစ်လို့လဲဆိုတော့သူတို့တွေးတာကအဲ့ဒီလို loss side အကြီးကြီးတွေနဲ့ trade မှာဘာတွေရမလဲဆိုတဲ့အခါကျတော့ profit တွေလည်းအများကြီးရမှာပေါ့သူတို့ဒါမျိုးတွေတွေးတယ်နောက်ကျွန်တော်တို့တွေက demo trade ပါဆိုတဲ့အချိန်မှာသူတို့ဒီဘာတွေတွေးလဲဆိုတဲ့အခါကျတော့ demo trade နေလို့ပတ်စံဘယ်ရမလဲเนาะကျွန်တော်တို့ချက်ချင်းပဲ broker မှာ account เนาะတွားဖွင့်လိုက်မယ် deposit တွေထည့်လိုက်မယ်ဒါဆိုရင်ငါပတ်စံရမယ်စသည်ဖြင့်သူတို့ရဲ့အတွေးတွေဒီဘာတွေတွေးလဲဆိုတဲ့အခါကျတော့ loss side အကြီး trade မယ်ဒါမှကျွန်တော်တို့ profit တွေအများကြီးရမယ် deposit တွေအများကြီးထည့်မယ်ဒါမှသာလျှင် profit တွေအများကြီးရမယ်အဲ့တော့ကျွန်တော်တို့ဘယ်လိုတားတာသူကဒါတွေကိုတွားတယ်ပြီးသွားရင်ဘာတွေပါကျွန်တော်တို့ဒီထပ်သွားသေးလဲဆိုတဲ့အခါကျတော့သူတို့ဒီ time frame အကြီးတွေမှာကျွန်တော်တို့ trade ပါလို့ပြောတဲ့အချိန်မှာလည်းပြောလို့မရဘူးဘာလို့ပြောလို့မရလဲဆိုတဲ့အခါကျတော့သူက small time frame မှာ trade မှာသူတို့ဒီ opportunity များများရမယ်များများ trade ရမယ်ဒါမှဒါလျှင်သူတို့ရဲ့ဘဝဒီအောင်မြင်မယ်ဆိုတဲ့ပုံစံမျိုးပေါ့နော်ဒီလွဲမှားတဲ့ myth တွေပေါ့တွေးခေါ်တွေအဲ့ဒါတွေကိုသူတို့တွေးတတ်ကြတယ်အဲ့တော့အဲ့ဒါဒီကျွန်တော်တို့အရန်တတိထားရမယ်အပိုင်းတစ်ခုဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကခုနပြောခဲ့တဲ့နှစ်ချက်နဲ့ပဲပြန်ပြီးတော့ပြောချင်ပါတယ် forex trading ကိုတကယ်စိတ်ဝင်စားတယ်ဆိုရင်ပထမတစ်ချက်ကကျွန်တော်ခုနပြောခဲ့သလို forex trading ဒီ quick win scheme မဟုတ်ပါဘူးအလင်းအမြန်အောင်မြင်ငွေရနိုင်တဲ့အရာမဟုတ်ပါဘူးနောက်တစ်ခုကကိုယ့်ရဲ့နော် expectations တွေဒီ realistic ဖြစ်သလားတကယ်အမှန်တရားနဲ့နှီးစပ်ရလားကျွန်တော်ပြန်စဉ်းစားပါအထူးသဖြင့်အခက်ခဲအကျက်တဲ့တခုခုရှိနေတဲ့သူမျိုးတွေဆိုရင်ကျွန်တော်တို့ပြောခဲ့သလိုပဲနော်အဲ့ဒီဘဝရဲ့ခက်ခဲကိုလွတ်မြောက်သွားဖို့အတွက် trap out တစ်ခုလို့ forex ကိုမတွေးစေချင်ပါဘူးဘာလို့လဲဆိုတော့သူဒီလေ forex trading ဆိုတာပုံမှန် business တစ်ခုပါအချိန်တိုင်းတာတစ်ခုယူရမယ်လေ့လာရမယ်သင်ယူရမယ်အချိန်တန်ရင်တော့သူဒီလေ income တစ်ခုတော့ရလာမှာဖြစ်ပေမဲ့ကျွန်တော်တို့ကအချိန်တော့ပေးရဖို့ရှိပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့လက်ရှိလုပ်နေတဲ့အလုပ်တွေအတွက်ကျွန်တော်တို့ပညာတွေသင်ဖို့တောင်မှကျောင်းနေ4နှစ်တို့5နှစ်တို့6နှစ်9နှစ်ဒီလိုသင်ငယ်သေးတယ်ဆိုရင်ကျွန်တော်တို့ဘဝတစ်ခုလုံးအပြောင်းလဲပါလို့the business ဒီတစ်ခုပါလို့ယူဆနေတဲ့ forex trading အတွက်ဆိုရင်ရောဘာဖြစ်လို့ကျွန်တော်တို့ကအချိန်2ရက်3ရက်နဲ့ဒီလောက်ငွေတွေထွက်လာနိုင်ပါလဲဒါရိုးရိုးလေးတွေးကြည့်လိုက်ရင်ကျွန်တော်တို့သိပါတယ်ဘာဖြစ်လို့လဲဆိုတော့အလုပ်တစ်ခုတာမန်ကျွန်တော်တို့အလုပ်တစ်ခုရဖို့တောင်ပွဲတစ်ခုယူရဲဆိုရင်9နှစ်6နှစ်ကျောင်းတက်ခဲ့ရသေးတာကျွန်တော်ဒီ forex trading ပေါ့နော်အဲ့ဒီအလုပ်ကိုထွက်ပြီးလုပ်ဖို့ဘဝကြီးကိုပြောင်းလဲပေးမယ် forex ကြမှာကျွန်တော်တို့က2ရက်3ရက်ပညာသင်ပြီးချက်ချင်းတက်ပြီးတော့ငွေတွေအများကြီးရဖို့ဆိုတာဒါမဖြစ်နိုင်ဘူးဆိုတာကျွန်တော်အရင်ကတွေးထားသင့်ပါတယ်အဲ့တော့ forex trading မှာကျွန်တော်တို့ကဘလို့လူတွေအတွက်ကတော့ပို့ပြီးတော့ကျွန်တော်နည်းနည်းလေးပိုကောင်းလဲဆိုတော့ကိုယ့်ရဲ့အခြေအနေကို normal ဖြစ်အောင်ထားနိုင်တော့ပိုကောင်းပါတယ်အဲ့တော့ကျွန်တော်တို့ဒီ forex trading မှာဆိုတချို့လူတွေကတော့ trading ကိုစိတ်ဝင်စားတယ်ဒီပညာရေးကိုသင်နိုင်တယ်အချိန်လဲအသင်တင်ပေးနိုင်တယ်ကျွန်တော်တို့ဒီလုံနိုင်တဲ့စွမ်းအားပေါ့နော်ကျွန်တော်တို့ဒီ commitment လဲကောင်းတယ် consistency လဲလုံနိုင်တယ်ဆိုရင်တော့အဲ့ဒီလိုလူတွေဒီအောင်မြင်ဖို့အတွက် chance ပိုများပါတယ်ဘာဖြစ်လို့လဲဆိုတော့ तू ကသူ့မှာအချိန်ပေးဆိုရင်လဲသူအချိန်လေးတစ်ခုတင်တယ်လို့ပေးတယ်လေးလာဆိုရင်လည်းလေးလာတယ်အဲ့ဒီတော့ကို forex trading မှာတကယ်အောင်မြင်ခြင်းနဲ့ဆိုရင် expectation တွေဒီ realistic ဖြစ်ရမယ်ပြီးရင်ကျွန်တော်တို့ရဲ့ mindset တွေလည်းပုံမှန်တာမန်အခြေအနေတစ်ခုမှာကိုတည်ငြိမ်အောင်ထားနိုင်တယ်ဆိုရင် forex trading မှာအောင်မြင်ဖို့အတွက် chance ပိုများပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ခုနပြောသလိုဘယ်တော့လောက်ကြာငွေရှာနိုင်မှာလဲလို့လာမေးရင်ကျွန်တော်တို့ဒီဘာဝဲပြောရမှာလဲဆိုတော့ learning curve တစ်ခုရှိပါတယ်အဲ့ဒီ learning curve တယောက်နဲ့တယောက်မတူပါဘူး market ကိုတေချာလေးလာနိုင်တယ်လို့စာဖတ်ရင်စာဖတ်နိုင်တယ်လို့သင်ယူရင်သင်ယူနိုင်တယ်လို့ကျွန်တော်ဒီ learning curve တိုးတောင်းပါတယ်ကာယကံရှင်ကိုယ်တိုင်ပေါ်မှာအများကြီးမူတည်ပါတယ်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ကဒီ learning curve ဒီ6လဖြစ်နိုင်တယ်လို့တစ်နှစ်လည်းဖြစ်နိုင်တယ်အဲ့ဒီအတွက်ကြောင့်မလို့ဘယ်တော့အောင်မြင်မှာလဲဆိုတဲ့မေးခွန်းဒီကျွန်တော်တို့ဒီအချက်လက်တွေပေါ်မှာအများကြီးမူတည်ပါတယ်ပြောမယ်ဆိုရင်တော့ကျွန်တော်တို့လောလေးပိုကြလီလို့ပဲကျွန်တော်ကတော့မြင်ပါတယ်ဘာဖြစ်လို့လဲဆိုတော့သူ့ရဲ့အဲ့ဒီဇောကတ်နေရင်အဲ့ဇောကသူ့ကိုတွန်းနေတဲ့အတွက်ကြောင့်မလို့ तू ကပို့ပြီးတော့ကျွန်တော်တို့ဒီသွားလိုက်လဲကြလိုက်ပေါ့နော်အဲ့လိုဆိုတဲ့အခါကျတော့ဒလိန်ခောက်ကွေးဖြစ်နေတဲ့အတွက်ကြောင့်မလို့ဇောကတ်နေရင်ကျွန်တော်တို့ကဒီ forex trading ကိုလုပ်ရတာတိတ်ပြီးတော့အဆင်မပြေပါဘူးเนาะအဲ့တော့ဟုတ်ပြီနောက်တစ်ခုက forex trading နဲ့ပတ်သက်လို့မေးတတ်တဲ့မေးခွန်းလေးတစ်ခုပေါ့နော်ဒါကတော့ကျွန်တော်ဖြတ်ပြီးတော့ပြောလိုက်တာပါအဲ့တော့ forex trading မှာဆိုရင်ငွေတွေအများကြီးရင်းနှီးမြှုပ်နှံဖို့လိုသလား
အဲ့ဒီမိကွန်းဒီအင်တာမှာကိုမေးကြတယ်မိကွန်းမှာငွေကြေးနဲ့ပတ်သက်လို့အဲ့တော့ကျွန်တော်အနေနဲ့ကတော့ဘာပြောချင်လဲဆိုတဲ့အခါကျတော့ forex trading မှာအောင်မြင်ဖို့အတွက်ငွေတွေအများကြီး deposit လုပ်လို့လုံးဝမရပါဘူးလုံးဝမလိုပါဘူးဘာဖြစ်လို့လဲဆိုတဲ့အခါကျတော့ကျွန်တော်ဟိုတနေ့ကတော့မိတ်ဆွေတယောက်လာပြတယ်ပေါ့နော်post တစ်ခုပေါ့ဆိုတော့သူကကျွန်တော်တို့ team ကမဟုတ်ဘူးကျွန်တော်နဲ့ဒီတိုင်းပဲဒီ page မှာမေးခွန်းတွေလာမေးနေတဲ့သူပေါ့နော်အဲ့တော့သူကမေးခွန်းတစ်ခုကျွန်တော်ကိုဗာမေးလဲဆိုတဲ့အခါကျတော့သူက forex trading လုပ်နေတယ်အဲ့တော့ broker တစ်ခုမှာသူကအကောင့်ဖွင့်ပြီးတော့ဒီ trade လုပ်တယ်ပေါ့နော် trade လုပ်တဲ့အခါမှာတလောတုန်းကသူရဲ့ trade တစ်ခုကတော်တော်လေးကိုရှုံးသွားတယ်အဲ့ဒီအခါမှာသူ့ရဲ့ဒီပတ်သက်တဲ့သူကပေါ့နော်သူကဘာပြောလဲဆိုတဲ့အခါကျတော့အကိုရဲ့အကောင့်ကငွေနည်းနေလို့ရှုံးတာ forex trading ဒီငွေသာများမယ်အကောင့်သာကြီးမယ်ဆိုရင်မရှုံးနိုင်ဘူးဒါလိုမျိုးပေါ့နော်ဆိုတဲ့အခါမှာအဲ့ဒီအယူဆဒီအင်တာမှာကိုလွဲမှားတဲ့အယူဆဖြစ်ပါတယ်အရန်လဲစိုးရင်စရာကောင်းတဲ့အရာလို့ကျွန်တော်မြင်ပါတယ်ဘာဖြစ်လို့လဲဆိုတဲ့အခါကျတော့ forex trading မှာလူတချို့ကပြောတယ်ကိုယ့်ရဲ့အကောင့်ကသေးလို့ရှုံးနေဆိုတဲ့အယူဆကျွန်တော်တခါတည်းပဲအဲ့ဒီအကြောင်းနဲ့ပတ်သက်လို့ဖြေပေးခြင်းပါတယ်အဲ့ဒီဟာဒီလုံးဝမဟုတ်ပါဘူးအကောင့်သေးလို့ရှုံးနေဆိုတာလုံးဝမရှိပါဘူးအဲ့ဒါဆိုရင်ဟုတ်ပြီကျွန်တော်တို့ကဒါဆိုရင် forex trading ရဲ့ဒီ deposit နဲ့ပတ်သက်လို့ဆိုတဲ့နေရာမှာကျွန်တော်တို့ကပြောချင်တာရှင်းလေးပါเนาะ trade တစ်ခုကเนาะကျွန်တော်တို့စပြီးတော့ trade တစ်ခုကို trade လုပ်လိုက်ပြီးဆိုရင်ဖြစ်နိုင်ခြေဒီနှစ်ခုရှိပါတယ်ကျွန်တော်တို့ stop loss လည်းထိနိုင်တယ်လို့ TB လည်းပဲထိနိုင်ပါတယ်ဒီနှစ်ခုတွေကတစ်ခုဒီဒါကျွန်တော်တို့အတွက်ဖြစ်နိုင်ရေးဆိုတာအစတွေကလက်ခံထားရပါတယ်အဲ့ဒီလိုလက်ခံထားတဲ့အတွက်ကြောင့်မလို့ကျွန်တော်တို့လည်းပဲ stop loss ထိတာရှိတယ်လို့ TB လည်းထိပါတယ်ဒီနှစ်ခုဒီကျွန်တော်တို့လည်းပဲကြုံရတဲ့အရာပဲအဲ့တော့အစကတည်းကကျွန်တော်တို့က stop loss ထိနိုင်တယ် TB ထိနိုင်တယ်လို့အဲ့ဒီဟာကိုအရှိတိုင်းလက်ခံတဲ့အတွက်ကြောင့်မလို့ trade တစ်ခုကိုလုပ်ပြီးဆိုရင်ကျွန်တော်တို့ဒီ management risk management လုပ်ပါတယ်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ယူရမယ့် risk ကဘယ်လောက်လဲပြန်ရနိုင်တဲ့ reward ကဘယ်လောက်လဲအဲ့ဒါကိုတွက်ချက်ပြီးတော့အဲ့နှစ်ခုကြားထဲမှာ risk နဲ့ reward နဲ့ကိုကျွန်တော်တို့ ratio ကိုက်မကိုက် risk and reward management လုပ်တယ်အဲ့ဒါပြီးသွားပြီဆိုရင်ကျွန်တော်တို့ဒီနော်ဘာတွေလုပ်လဲဆိုတော့အဓိကအသက်ဖြစ်တဲ့ position sizing ကိုလည်းကျွန်တော်တို့တွားကြရပါတယ်အဲ့တော့အဲ့လို position sizing လုပ်ထား risk management ဆိုတာဥမာကိုကအကောင့်ရဲ့ဘယ်လောက်ကို trade ပါလဲ 1% လား 2% လားအဲ့ဒီလိုမျိုးတွေနဲ့တွက်ပြီးတော့ position sizing လုပ်ထားတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီ stop loss ထိသွားခဲ့ရင်လေကိုပေးတဲ့ငွေပမာဏအရှုံးပမာဏကိုကျွန်တော်တို့ဘာလုပ်လိုက်လဲဆိုတော့အရှုံးခံလိုက်တယ်နော်တကယ်လို့ TV ထိခဲ့ပြီဆိုရင်လေကိုယူတဲ့ပမာဏကိုရလိုက်တယ်အဲ့ဒီလိုမျိုးနဲ့ပဲကျွန်တော်တို့ကတွားရတာပါအဲ့တော့အရှုံးဆိုတာဒီ forex trading မှာ stop loss ဆိုတာဒီလူတိုင်းရင်ပါရမယ်အရာဖြစ်ပါတယ် stop loss မထိတဲ့နီး stop loss မရှိတဲ့သူဒီလောကမှာတယောက်မှမရှိပါဘူးလူတိုင်းထိပါတယ်ဒါဆိုရင် stop loss ထိရင်ဘာဖြစ်လို့အကောင့်ပြတ်သွားတာလဲ stop loss ထိရင်ဘာဖြစ်လို့အကြီးမားရှုံးတာလဲဆိုတော့ရှင်းပါတယ်အဲ့ဒါဒီ position sizing လုံးဝမလုပ်ထားလို့ပါအဲ့တော့ရှုံးတာဒီဘာကြောင့်ရှုံးတယ်လဲ number 1နော်ကျွန်တော်တို့ဖြစ်နိုင်ခြေဒီအဲ့ဒီသူဒီ lack of education နော် trading education လုံးဝမရှိသေးလို့ရှုံးတာအဲ့ဒီအတွက်ကြောင့်မလို့ဘာဖြစ်လဲဆိုတော့ lack of education ဖြစ်တယ်ဆိုရင်သူ့မှာရှိတိုက်တဲ့ skills တွေလည်းလုံးဝမရှိဘူးအဲ့ဒီအတွက်ကြောင့်မလို့ရှုံးတာနောက်တစ်ခုကဘာလဲဆိုတဲ့အခါကျတော့ကျွန်တော်ခုနကပြောခဲ့သလိုဘာမလုပ်လို့လဲဆိုတဲ့အခါကျတော့ position sizing ပေါ့နော် risk and reward management တွေ position sizing တွေအဲ့ဒါတွေတခုမှမလုပ်လို့သူဒီရှုံးတာဖြစ်ပါတယ်နော်ခုနကကျွန်တော်ပြောသလို stop loss ထိလို့ရှုံးတာအကောင့်ပြတ်တာမဟုတ်ပါဘူးအကောင့်သေးလို့ရှုံးနေဆိုတာလုံးဝမဟုတ်ပါဘူးကျွန်တော်တို့ကအကောင့်သေးတယ်ဆိုရင်ဘာပဲဖြစ်မလဲဆိုတော့အဲ့ဒီခုနကကျွန်တော်ပြောခဲ့တဲ့ expectation တွေဘာကြောင့် reality ဖြစ်တင်လဲဆိုတော့ဥပမာဆိုကြပါစို့ကိုကဒေါ်လာ100တက်နိုင်နေဆိုရင် forex trading မှာငွေ100ရင်းနှီးမြှုပ်နှံလို့ရပါတယ်။ဒါဆိုရင်ကျွန်တော်တို့ကတခုတော့ဖြစ်မယ်။ဘာလဲဆိုတော့ခုနကပြောခဲ့တဲ့ expectation က reality ဖြစ်မယ်ဆိုတာကဒါဆိုရင်တစ်လမှာကျွန်တော်တို့က 10% ပေါ့နော်အများကြီးမဟုတ်ဘူး။100မှာ 10% ဆိုရင်$10တော့ရမှာပဲ။ကိုကတကယ်လို့1000ရင်းနှီးမြှုပ်နှံနေဆိုရင်10% ဆိုရင်$100တော့ရမှာပဲ။ဒါဒီကျွန်တော်တို့က realistic ပဲ။ဘာလို့လဲဆိုတော့အပြင်မှာတောင်မှကျွန်တော်တို့ဘန်ဒိုးတွေဒီ1 year fix ပေါ့နော်ကျွန်တော်တို့တစ်နှစ်လုံးလုံးဝမထုတ်ဘဲနဲ့ဘန်ဒီမှာ fix ထားရင်တော့မှအခုဆိုရင်ကျွန်တော်တို့က round about 7% ပေါ့နော်900%လောက်ပဲရတော့ဒါတစ်နှစ်လုံးတော့ကျွန်တော်တို့အဲ့တော့တစ်လတာနဲ့သာတွက်ကြည့်မယ်ဆိုရင်ကျွန်တော်တို့ဘယ်လောက်မှမရဘူးအဲ့တော့ business တွေမှာရောကျွန်တော်တို့လေ့လာကြည့်ပါ business လုပ်နေတဲ့ business owner တွေဆိုသိပါတယ်ကျွန်တော်ဒီစီးပွားရေးလုပ်ငန်းတစ်ခုထဲမှာငွေပေါင်းမြောက်များစွာထည့်ထားပြီးတော့เนาะကျွန်တော်တို့ဒီ
resources တွေအများကြီးပေါ့ human resources တွေတုံးနေအများကြီး manpower တွေတုံးပြီးတော့စီးပွားရေးတွေလုပ်နေတာတော့မှကျွန်တော်တစ်လမှာလုပ်ငန်းရှင်တယောက်ဒီဘယ်လောက် percent ရတယ်လေ business တစ်ခုဒီဘယ်လောက်ရတယ်လေအဲ့ဒါကိုတေချာပြန်တွေးကြည့်ပါအဲ့တော့ဒီ business တွေတစ်ခုကနေပြီးတော့ရဖို့တော့မှကျွန်တော် percentage ကမနှင်းရုံးကန်နေရတဲ့ခေတ်ကြီးထဲမှာကျွန်တော်တို့ကမြတ်တယ်ဆိုရင်တကယ်တမ်းက3% လာစဉ်မြတ်တယ်ဆိုလဲဒါကောင်းတာပဲ5% လာစဉ်မြတ်တယ်ဆိုလဲကောင်းတာပဲ10% လောက်လာစဉ်မြတ်တယ်ဆိုရင်တော့ဒါတော်တော်ကြီးကိုကောင်းတဲ့အဆင့်လေးကိုရောက်သွားပြီအဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ကဘာလဲဆိုတော့ expectation ဒီဘာဖြစ်လို့ realistic ဖြစ်ခိုင်းတာလဲဆိုတော့အဲ့ဒါကြောင့်ကျွန်တော်တို့ကဘန်ဒိုးကိုရှင်ကြည့်ဒါလုံးဝ zero risk ဘန်ဒိုးဆိုတာဆိုရသည်ကျွန်တော်တို့ဘန်မှာပဲထားပုဂ္ဂလိကဘန်မှာပဲထားဟိုဆုံးရှုံးနိုင်ကြရတော့မရှိသလောက်ကိုနဲတော့ဘန်ဒိုးဒီ zero risk ပေါ့နော်အဲ့တော့အဲ့ဒီ zero risk နဲ့ compare လုပ်ကြည့်ရင်ကျွန်တော်တို့ဒီတစ်လမှာ 3% 5% ဘယ်လောက်ရကျွန်တော်တို့တန်တယ်အဲ့တော့တခုပဲလက်ခံရမှာကကိုဒီနည်းနည်းရင်းနှီးမြှုပ်နှံထားရဆိုရင်သူနဲ့ထိုက်တဲ့လောက်ရရင်ကျင်းနေရမယ်များများရင်းနှီးမြှုပ်နှံထားရင်လေထိုက်တဲ့လောက်ရတယ်ဆိုရင်ကျင်းနေဥမာဒေါ်လာ100ရင်းနှီးမြှုပ်နှံနိုင်နေကျွန်တော်ကတစ်လတော့ကျွန်တော်ဒေါ်လာ200လောက်လိုချင်နေဆိုရင်အဲ့ဒါဒီဘာဖြစ်သွားပြီလဲဆိုတော့အဲ့ expectation ဒီ reality မဖြစ်တော့အဲ့လို reality မဖြစ်တော့တဲ့ expectation ဖြစ်လာပြီဆိုရင်သူဒီ loss side တွေကြီး trade မယ်နော်အဲ့ဒါ gambling ဖြစ်သွားပြီဘာလို့လဲဆိုတော့ရှိတာမှာအကောင့်က100 loss side အကြီးလဲ trade လိုက်ကိုခဏလေးနေလဲအဲ့အကောင့်ကြီးပြတ်သွားတချို့ဆိုလဲဒေါ်လာ1000 2000လောက်ဖွင့်နေ trader 1 lot လောက်ကလုံးဝမစင်အဲ့တော့ဘာဖြစ်သွားလဲဆိုတော့ကြာတော့အဲ့အကောင့်ကြီးကပြတ်သွားအဲ့ဒါကဘယ်ကလာတာလဲဆိုတော့ကျွန်တော်တို့ကသူ့ရဲ့ဒီမျှော်လင့်ချက်တွေ expectation တွေဒီ realistic မဖြစ်တဲ့အတွက်ကြောင့်မလို့အမှန်တရား reality နဲ့မနီးစပ်တဲ့အတွက်ကြောင့်မလို့ရှုံးတာအဓိကတော့အဲ့ဒါပဲအဲ့တော့အဲ့ဒီလိုမျိုး reality နဲ့မနီးစပ်တဲ့သူတွေဒီကျွန်တော်ခုနပြောသလို loss side အကြီးကြီးတွေ trade မယ် position sizing လုံးဝမလုပ်ဘူးဒါမျိုးတွေပေါ့နော် position sizing လုံးဝမလုပ်ဘူးloss side တွေနော်အကြီးကြီးတွေဒါအားကို trade မယ်နော်ပြီးသွားရင် time frame အသေးလေးတွေကိုဆင်းပြီးတော့ trade လုပ်မယ်စသည်ဖြင့်ပေါ့ဘယ်တော့မြင်မလဲငါဘယ်တော့ပတ်စံနေအများကြီးရမလဲဒီလိုမျိုးပေါ့နော်ကျွန်တော်တို့ money oriented mindset နဲ့ပဲသူတောက်လျှောက်သူ့ကိုယ်သူမောင်းနှင်သွားတဲ့အခါမှာအမှားတွေကိုကျူးလွန်တာပါအဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့က forex trading မှာရှင်းပါတယ်လူတစ်ယောက်ရဲ့ education ရဲ့သူ့ရဲ့ skills ရဲ့ဒီဥပမာပေါ့နော်ကျွန်တော်တို့ကဒေါ်လာ100ကိုမြတ်အောင်မ trade နိုင်သေးဘူးဆိုရင်အဲ့ဒီလူဒီကျင်းနေပါတယ်ဒေါ်လာ1000ကိုလည်းမြတ်အောင်မ trade နိုင်ပါဘူးတကယ်လို့ဒေါ်လာ1000ကိုမြတ်အောင်မ trade နိုင်ဒေါ်လာ1000အကောင့်ကိုလည်းသူမြတ်အောင်မ trade နိုင်ပါဘူးအဲ့တော့ဒီ flow ပဲသွားတာပါအဲ့တော့ကိုဒီဒေါ်လာ100ဆိုရင်ငါဒေါ်လာ100မှလို့ရှုံးနေလို့လုံးဝမခံယူပါနဲ့အများကြီးထည့်လေအဲ့လူကများများရှုံးတာပဲရှိမှာပါအဲ့တော့ကျွန်တော်တို့ယင်းနှိမ့်မြုံနှံမှုနဲ့ပတ်သက်ရင်ပထမဆုံးအချက်အနေနဲ့ကဘာလဲဆိုတော့ကိုတကယ်အဆုံးရှုံးခံနိုင်တဲ့ပမာဏကိုပဲယင်းနှိပါဒေါ်လာ100တက်နိုင်ဒေါ်လာ100ကိုယင်းနှိပါဒေါ်လာ100နေဒေါ်လာ10ရလာရင်ကျွန်တော်တို့ကအဲ့ဒီဒေါ်လာ10ကဘဝမှာဘာမှမပြောင်းလဲပြီမဲ့ကျွန်တော်တို့အဲ့ဒီ100ကို10ဖြစ်အောင်10% winning rate ဆိုတဲ့အဲ့ဒီ10% ရှာနိုင်တဲ့ကိုယ့်ရဲ့ skills ကိုတန်ဖိုးထားပါအတိမတ်ပြုပါအဲ့ဒါကနေပြီးတော့ကိုယ့်ဘဝကိုဖြည်းဖြည်းချင်းတည်ဆောက်သွားမှာဖြစ်ပါတယ်အဲ့တော့တကယ်လို့မှကိုယ်မှာဒေါ်လာ100ကို trade တယ်ရှုံးတယ်အကောင့်ပြက်တယ်ဆိုရင်ငါအကောင့်သေးလို့လုံးဝမတွေးပါနဲ့ဒေါ်လာ1000ထားပါတော့သူများစီကယူပြီးတော့ဒေါ်လာ1000ထည့်လိုက်လေအဲ့1000ကုန်မှာပါပဲသူများကဒေါ်လာ1000ထုတ်ပေးလို့เนาะကိုအိမ်ကထုတ်ပေးလို့ဒေါ်လာ1000ထည့်လေအဲ့1000ကိုကုန်မှာပဲအဲ့တော့ forex လောကတွေကျွန်တော်တို့ကအလကားသွားပြီးတော့เนาะဖြုံးလိလိုက်တယ်လို့ဖြစ်သွားပါလိမ့်မယ်အဲ့ဒီအတွက်ကြောင့်လို့ကျွန်တော်တို့ကလူတော်တော်များများဒီ skill နဲ့ငွေနဲ့ဆိုရင်ဘယ်ဟာကိုပဲကြည့်လဲဆိုတော့ငွေကိုသွားကြည့်အဲ့တော့ငွေကိုမကြည့်ပါနဲ့ skills ကိုကြည့်ပါကိုယ့်ရဲ့ skills တကယ်ကောင်းလာရင်ဒါဒီဘဝမှာတကယ်ကို passive income တစ်ခုကို generate လုပ်နိုင်တဲ့ကျွန်တော်တို့ဘာမျိုးဖြစ်လာမလဲဆိုတော့စီးပွားရေးလုပ်ငန်းလေးတစ်ခုဖြစ်လာပါလိမ့်မယ်အဲ့ဒီစွမ်းရည်ကိုပဲတန်ဖိုးထားပါအဲ့စွမ်းရည်ကိုသင်ယူပါအဲ့ဒီအတွက်ကြောင့်မလို့လူတချို့ပြောတတ်ကြတယ်အကောင့်သေးလို့ရှုံးနေဆိုတာလုံးဝမဟုတ်ပါဘူးအဲ့တော့အကောင့်သေးလို့ဆိုပြီးသူများ blame လုပ်လို့သွားပြီးတော့ပတ်စံရှာပြီးတော့အကောင့်အကြီးလဲသွားမဖွင့်ပါနဲ့ရှိသမျှအကုန်သွားတာပဲအဖတ်တင်ပါလိမ့်မယ်ဒါလေးတစ်ခုတော့ကျွန်တော်မေတ္တာရက်ခံခြင်းပါတယ်နော်နောက်တစ်ခုကကျွန်တော်တို့ဒီဟိုပါပေါ့နော် forex trading နဲ့ပတ်သက်လို့လူတော်တော်များများဒီသင်ယူတဲ့အခါမှာသူတို့ဒီဘာလို့ပဲတွေးကြလဲဆိုတော့ကျွန်တော်စကားလေးတစ်ခွန်းရှိတယ်ဗျyou don't know what you don't know မင်းဘာလို့မသိဘူးလဲဆိုတော့မင်းမသိဘူးတဲ့နော်ဆိုတဲ့အခါမှာတချို့ forex trading နဲ့ပတ်သက်လို့လူတော်တော်များများဒီအလွယ်ပေါ့နော်ကျွန်တော်တို့အပေါ်ယံလေးကနေကြည့်လိုက်တယ်
အော်အဲ့လိုကြီးလိုက်ပြီးသွားတဲ့အခါမှာ all forest trading ဆိုတာလွယ်လွယ်လေးပဲเนาะ forest trading ကဘာခက်လို့လဲစသည်ဖြင့်ကျွန်တော်တို့တွေးတတ်ကြတယ်မှန်ပါတယ် forest trading မှာကျွန်တော်တို့ကဒီ technical analysis တွေသင်ရတာလွယ်ပါတယ်เนาะ fundamental တွေအကြောင်းပြောပြရတာလွယ်ပါတယ်ဒါပေမဲ့တစ်ခုရှိတာဘာလဲဆိုတော့အဲ့ဒီအရာတွေအကုန်လုံးကိုပေါင်းစပ်ပြီးတော့တကယ်ကာယကံရှင် trading system တခုထွက်လာအောင်ကျွန်တော်ပြောမယ်ဆိုရင်တော့ profitable တခုဖြစ်လာအောင်ပေါ့နော် profitable trader တခုဖြစ်လာအောင် profitable system တခုဖြစ်လာအောင်ကျွန်တော်တို့ထိန်းချောင်းတင် जा ပေးရတာပဲဖြစ်စီကာယကံရှင်အနေနဲ့တင်ယူရတာပဲဖြစ်စီဒီမလွယ်ပါဘူး။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကလူတော်တော်များများဒီအပေါ်ယံလေးပဲကြည့်ကြတယ်။ဥပမာကျွန်တော်တို့ဆိုရင်အခုကျွန်တော် Learn Forex with the Disciplined Trader ဆိုတဲ့ program ဆိုရင်အခုကကျွန်တော်တို့က episode 29 ထိတောင်ကျွန်တော်တို့ရောက်လာခဲ့ပါပြီเนาะအဲ့တော့ကျွန်တော် episode 1ကနေပြီးတော့เนาะကျွန်တော်ဒီ29အထိရောက်လာခဲ့တယ်ဆိုတဲ့ခရီးမှာကျွန်တော်တကယ်ကိုနှစ်ပေါင်းများစွာလေ့လာခဲ့ရတယ်ကျွန်တော်ဖတ်ခဲ့ရတဲ့ video တွေကြည့်ခဲ့ရတယ် notes တွေရေးခဲ့ရတယ်เนาะအဲ့ဒီလိုမျိုးပေါ့နော်ဒီအခုကျွန်တော်မျှဝေနေတဲ့အကြောင်းအရာတွေဆိုတာကျွန်တော်တို့တုန်းကဆိုရင်ဒါတွေကနှစ်နဲ့ချီကြာခဲ့ပြီးတော့နှစ်နဲ့ချီလေ့လာခဲ့ရတာပါအဲ့အတွက်ကြောင့်မလို့ဒီ public sharing မှာလုပ်တယ်ဆိုတဲ့နေရာမှာအများနဲ့လည်းကျွန်တော်ပြောပါတယ်ဒီ The Disciplined Trader page ဆိုတာကျွန်တော်တို့ဒီဒါကျွန်တော်အတွက်တော့CSR program ပဲcorporate social responsibility လို့ခေါ်ပါတယ်ကျွန်တော်ကိုရက်တည်နေတဲ့ level တစ်ခုအတွက်ပြန်အကျိုးပြုတာဘာဖြစ်လို့လဲဆိုတော့ကျွန်တော်ကဒီ forex trading ကိုလေ့လာတယ် forex trading ကနေငွေရပြီးတော့ဒီ trading ကနေပြီးတော့ကိုဒီเนาะတမျိုးဝမ်းချောင်းပြုတ်ပြီးတော့ဒီငွေကိုယူနေတယ်ဆိုတဲ့နေရာမှာကျွန်တော်တို့ဒီကိုရက်တည်နေတဲ့ level အတွက်ဘာလေးကောင်းအောင်လုပ်ပေးနိုင်လဲဆိုတဲ့ဒီ corporate social responsibility ပေါ့နော်ဒီ base ဒီကျွန်တော်ရဲ့ CSR ပဲပြောမယ်ဆိုရင်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီနယ်ပယ်ကငွေယူနေတဲ့အတွက်ကြောင့်မလို့ကျွန်တော်ဒီလောကတစ်ခုခုတိုးတက်အောင်ဆိုပြီးတော့ဒါပြန်ပေးဆက်တဲ့သဘောပဲအဲ့တော့ကျွန်တော်ဒီ episode ဒီမှာကျွန်တော်ဒီဘာလုပ်လဲဆိုတော့ဒီ1 to 29မှာတကယ်သားဆိုရင်ကျွန်တော်တို့ newbie ဘဝ beginner ဘဝတော့ဆိုဒီပြောသွားတဲ့ episode တွေမှာပြောသွားတဲ့ knowledge တွေရဖို့အတွက်ကျွန်တော်အချိန်အကြာကြီးကိုကျွန်တော်လေ့လာခဲ့ရတယ်အများကြီးဖတ်ခဲ့ရတယ်ပေါ့နော်အဲ့တော့အကောင်းဆုံးဖြစ်အောင်တော့ကျွန်တော်လုပ်ပြီးတယ်ဒါပေမဲ့တော်တော်များများကသူတို့ရဲ့ expectation တွေက realistic မဖြစ်ဘူးဆိုတာအဲ့ဒါကိုပြောတာကျွန်တော်တို့တချို့တွေမေးခွန်းလာမေးတယ်ဘာလဲဆိုတော့ဒီ episode တွေအကုန်အောင်ကြည့်လိုက်မယ်အဲ့ဒါဆိုဘယ်လောက်မြတ်မှာလဲဘယ်တော့ပတ်စံရမှာလဲဘယ်တော့အကောင့်သွားဖွင့်ပြီးတော့ trade ရမှာလဲဆိုတဲ့မေးခွန်းမျိုးကြတော့ကျွန်တော်တို့ကဟိုအမှန်တိုင်းပြောရရင်ပြောနေရင်လည်းတော့ကျွန်တော်အားပြက်သွားတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကဒါဒီ forex trading ကိုလေ့လာနေတဲ့သူတွေအတွက် foundation ကောင်းသွားအောင်เนาะကျွန်တော်အချိန်ကြာကြီးဒီ knowledge တွေကိုလိုက်ပြီးတော့မလေ့လာဘဲနဲ့တကယ်တင့်တဲ့ knowledge တွေကိုမှန်မှန်ကန်ကန်ရသွားအောင်ဟိုပြောမယ်ဆိုရင်ပေါ့เนาะကျွန်တော်တို့ဒါဟာကျွန်တော်အနေနဲ့အကောင်းဆုံးမျှဝေပေးတာဒါကြီးကိုကြည်ဒီဟာ episode တွေအကုန်ပြီးသွားတာနဲ့ငါတို့ငွေဘယ်လောက်ရမှာလဲဆိုရယ်မေးခွန်းမျိုးလာမေးတဲ့အခါမှာကျတော့ကျွန်တော်တို့လည်းဟိုအမှန်တိုင်းပြောရင်ဖြေစရာအဖြေမရှိဘူးဘာလို့လဲဆိုတော့လောက်စရာတွေအများကြီးကြံသေးတယ်တင်ယူစရာတွေအများကြီးကြံသေးတယ်ကျွန်တော်တို့ကဒါပါလဲဆိုတော့ဟိုအစပြိုးပေးလိုက်တာပဲလမ်းကြောင်းလေးတစ်ခုပေါ်ရောက်အောင်တင်ပေးလိုက်တာပဲကျန်တာကွာကိုဆက်လေ့လာအောင်မယ်ဆက်ပြီးတော့လောက်အောင်မယ်နော်တင်ယူရမယ်လေ့လာရမယ် trade လုပ်ရမယ်စသည်ဖြင့်ဆိုကာယကံရှင်မှာတာဝန်တွေအများကြီးအပိုင်းတွေအများကြီးကြံပါသေးတယ်အဲ့အတွက်ကြောင့်မလို့ကျွန်တော်တို့က forex trading ကိုကျွန်တော်တို့ဒီအလွယ်မကြည့်ပါနဲ့။ဘာလို့ဆိုလူတွေဒီဘယ်ပေါ်မှာပဲကျွန်တော်တို့ focus လုပ်ကြလဲဆိုတော့ကိုတကယ်မသိဘူးလို့ထင်ထားတဲ့အကြောင်းအရာပေါ်ဆိုအာယုံစိုက်တယ်။ကိုသိတယ်လို့ထင်တဲ့အကြောင်းအရာပေါ်ဆိုအာယုံစိုက်တယ်။ဒါပေမဲ့အဲ့ဒီ area လေးဒီတကယ်တမ်းကျရင်ကျွန်တော်တို့ဘလောက်မှမရှိသေးဘူး။ကျွန်တော်တို့မသိသေးတဲ့အရာတွေဒီအများကြီးရှိပါတယ်။အဲ့ဒီအတွက်ကြောင့်မလို့အမြဲတမ်းကိုကနေပယ်တစ်ခုကိုထိတွေ့ပြီးဆိုရင်ကျွန်တော်တို့ဒီဘယ်စကားလေးကိုသတိရစေခြင်းလဲဆိုတော့ you don't know what you don't know เนาะကိုမသိဘူးဆိုတဲ့အရာကိုမသိသေးတာအဲ့ဒီဟာကိုကျွန်တော်တို့အမြဲတမ်းကသိနေဖို့လိုပါတယ်ဘာဖြစ်လို့လဲဆိုတော့အရင်တော့ဆိုရင်ကျွန်တော် forex trading ဆိုတာရှိမှန်းလူတွေသိကြမှာသိနောက်တော့ forex trading ရှိမှန်းသိလာတယ်เนาะအော် forex trading မှာလေ့လာသင်ယူစရာတွေငါတို့အများကြီးရှိသေးပါလားဒါကိုသိလာတယ်အဲ့ဒီမှာမှတော့ရှိလို့ရှိမှန်းမသိသေးတဲ့ကိုသင်လို့သင်ရမှန်းမသိသေးတဲ့အရာဒီအကြီးမားတဲ့ယာကိုင်းနှုံးတစ်ခုနဲ့ရှိနေပါသေးတယ်ဆိုတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီဘလို့ mindset မျိုးဖြောက်ရမလဲဆိုတော့တချို့လူတွေဒီ I know it ငါဒါကိုသိပါတယ်ကွာဒီလောက်ကတော့ငါသိပါတယ်ဆိုတဲ့စိတ်တွေရှိတတ်ကြတယ်ကျွန်တော်အဲ့ဒါလေးကိုလေ forex trading ကိုလေ့လာမယ်ဆိုရင်ဖြောက်ခဲ့စေခြင်းပါတယ်အဲ့ဒီ I know it ဆိုတာကိုဖြောက်နိုင်လေကျွန်တော်တို့ဗာလဲဆိုတော့ forex trading မှာ learning curve ဒီတိုးလေးဖြစ်ပါတယ်အဲ့တော့ forex trading မှာဘယ်တော့အမြတ်ရမှာလဲဘယ်တော့ပတ်စံရမှာလဲဆိုရင်အဲ့ဒီစိတ်ကလေးဖြောက်ပြီးတော့များလေးလာသင်ယူရင်ကျွန်တော်တို့အောင်မြင်မှုနဲ့ပို့ပြီးတော့မြင်နီးစပ်ပါလိမ့်မယ်ဆိုတာလေးလည်းကျွန်တော်မျှဝေချင်ပါတယ်အဲ့တော့ဟုတ်ပြီ
ဒါဆိုရင်ကျွန်တော်တို့က forest trading မှာ learning curve တစ်ခုတော့အချိန်ယူရမယ်ဆိုတာတော့အားလုံးလက်ခံသွားကြပြီလို့ကျွန်တော်တို့ထင်ပါတယ်အဲ့တော့ဟုတ်ပြီဒါဆို professional forest trader တယောက်ဖြစ်အောင်ကျွန်တော်တို့ဘာတွေလုပ်သင့်တယ်လဲအဲ့တော့ပထမဆုံးတစ်ခုစပြောချင်ပါတယ် forest trading ကိုစပြီးထိတွေ့ပြီးဆိုတာနဲ့ broker တမ်းမရှာပါနဲ့ဒီမေးခွန်းဒီကျွန်တော်မကြာခဏပြောခဲ့ပူပါတယ်เนาะကျွန်တော်တို့ဒီ trader နဲ့ broker ဆိုတာကကျွန်တော်တို့ဒီဒင်းကားပြားတစ်ပြားမှာခေါင်းနဲ့ပန်းရှိနေတယ်လို့ပဲရှိနေတာပါအဲ့တော့ဒီ trading တွေရဲ့ brokerage platform တွေပေါ်တော့ကျွန်တော်တို့တစ်နေ့တက်မှာပါပဲ broker မရှိဘဲနဲ့လည်း trade လုပ်လို့တော့မရပါဘူးเนาะအဲ့ဒီအတွက်ကြောင့်မလို့သူတို့ဒီကျွန်တော်တို့ရဲ့ business partner တော့ဖြစ်လာပါလိမ့်မယ်ဒါပေမဲ့တစ်ခုရှိတာကဘာလဲဆိုတော့ timing ဒီလိုပါတယ်အချိန်မှန်ဖို့လိုပါတယ်အဲ့တော့စလာကြတဲ့ကကိုကဘာမှတော့မလုပ်ရသေးဘူးဘာစရှာကြလဲဆိုတော့လူတော်တော်များဒီ broker စရှာကြတယ်အဲ့တော့ broker စရှာတယ်အဲ့တော့ broker လဲရှာကိုကိုကလည်းဘာမှမသိเนาะကျွန်တော်တို့တချို့ဆိုရင် spread ဆိုတာလည်းဘာမှမသိဘူး swap ဆိုတာလည်းဘာမှမသိဘူး trade ဆိုတာဘယ်လို trade ရမယ်မှလည်းမသိဘူးအဲ့တော့ broker ကိုစရှာတယ်ပြီးရင်ကျွန်တော်တို့ကိုလည်းအမြဲတမ်းချက်ပေါက်မှာလာမေးတယ်ဘယ် broker မှာ trade ရမှာလဲဆိုတော့ကျွန်တော်တို့ education ဘာတွေသိလဲမေးအမှန်တိုင်းပြောရင် Canada တောင်မသိသေးဘူး broker ရှာနေပြီအဲ့တော့ဘာဖြစ်လဲဆိုတဲ့အခါကျပြီးသွားရင် broker ရှာလို့တွေ့ရင်လွယ်ပဲအဲ့ရှိတဲ့ပတ်စံကိုကျွန်တော်ခုနပြောတဲ့ realistic မဖြစ်တဲ့เนาะကျွန်တော် expectation တွေနဲ့မျှော်လင့်ချက်တွေနဲ့တွားပြီးတော့ပတ်စံတွေထည့်တယ် real account တွေတွားဖွင့်တယ်ပြီးသွားရင်ဘာဖြစ်လဲဆိုတော့ကျွန်တော်တို့ခဏကြားပြန်ပြီเนาะအားလုံးကเนาะ9000 6000တချို့ဆိုရှိတယ်ဗျဒေါ်လာ4 5 6000ထည့်တာเนาะထည့်လိုက်ပြီးလေပြီးတော့ဟာအကောင့်ကြီးပြတ်သွားပြီရှုံသွားပြီဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်တို့ဘယ်လိုအကြံပေးရဒီတောင်းလျှောက်ကျွန်တော် page မှာဆိုရင်လည်းအမြဲတမ်းပြောတယ်ဒီလိုမျိုးတွေမလုပ်ပါနဲ့เนาะအဲ့တော့ကျွန်တော်တို့ကခုနပြောခဲ့သလို broker ဆိုတာဒီ trader ရဲ့ business partner တော့မှန်ပါတယ်ဒါပေမဲ့အချိန်မှန်ဖို့လိုပါတယ်သူ့စီကိုတွားမယ်အချိန်မမှန်ရင်အဲ့တော့ real account တော့ဖွင့်နေဆိုရင်ဆုံးရှုံးမှုပဲကြုံရပါလိမ့်မယ်เนาะအဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ကဒီ brokerage တွေနဲ့ပတ်သက်လို့ marketing တွေနဲ့ပတ်သက်လို့ကတော့ကျွန်တော်ဇာတ်ကားလေးတစ်ခုညွှန်းချင်ပါတယ်ကျွန်တော်လည်း channel မြန်မာ link တွေ့ရင်အောက်ကဒီ comment မှာကျွန်တော်ရေးပေးထားပါမယ်အဲ့တော့The Wolf of the Wall Street ဆိုတဲ့ Leonardo DiCaprio ကိုရိုက်တဲ့ဇာတ်ကားလေးကိုကျွန်တော်ကြည့်စေချင်ပါတယ်ဒါပေမဲ့တခုရှိတာဘာလဲဆိုတော့လူတော်များများဒီအဲ့ဒီကားကိုကြည့်ပြီးသွားတဲ့အချိန်မှာတို့သင်ခန်းစာယူတာအားနေတာကိုတွေ့ရပါတယ်အဲ့တော့ဒီကားကိုဘာလို့ညွှန်းလဲဆိုတဲ့အခါမှာသင်ခန်းစာယူစေခြင်းလို့ပါဘာလို့သင်ခန်းစာယူရမလဲဆိုတော့ဒီကားမှာဒီ Leonardo DiCaprio ဒီ Jordan Belfort ဆိုတဲ့ကျွန်တော်တကယ့်ကဘာကျော် stock broker ရဲ့ real story ကိုဒီကားကိုရိုက်ခဲ့တာပါအဲ့ဒီအတွက်ကြောင့်မလို့အဲ့ဒီမှာ Jordan Belfort ဒီသူ့ရဲ့တကယ့်နော်ဒီအယောင် skill တွေနဲ့သူဘယ်လိုမျိုး stock broker life ကိုဖြတ်တန်းခဲ့တယ်လဲဆိုတာကိုကျွန်တော်တို့ကဒီကားမှာမြင်ရပါလိမ့်အဲ့ဒီအခါမှာကျွန်တော်တို့ကဘာလို့သင်ခန်းစာယူစေချင်တာလဲဆိုတဲ့အခါကျတော့ broker တယောက်ကနော်ကျွန်တော်တို့ marketing ဘယ်လိုလုပ်တယ်လဲပြီးသွားရင်ကျွန်တော်တို့ခုနကတော့လို့ realistic မဖြစ်တဲ့ expectation တွေကိုဘယ်လိုပေးတယ်လဲကျွန်တော်တို့ဒါကိုအလွယ်ပေါ့နော်အရာသုံးစကားနဲ့ဆိုရင်တော့ false hope တွေပေါ့နော် false hope တွေပေးတယ်အဲ့ဒီလိုပေးတဲ့ false hope တွေကြောင့်မလို့ဘလို့တွေလူတွေဒုက္ခရောက်တယ်လေအဲ့ဒီဟာတွေကိုကျွန်တော်သင်ခန်းစာယူစေချင်တာပါအဲ့ဒါကိုနားလဲသွားတယ်ဆိုရင်တော့ကျွန်တော်တို့ဘာကြောင့်မလို့ forest ကိုစထိတွေ့တာနဲ့ broker စီတန်းမသွားပါနဲ့ဆိုတာကိုပြောတယ်လဲဆိုတာကိုနားလဲပါလိမ့်မယ်အဲ့ဒီအတွက်ကြောင့်မလို့အရင်ဆုံးကျွန်တော်တို့ကစလာနဲ့ဘာမှမလုပ်သေးခင် broker ရှာတာမျိုးမလုပ်ပါနဲ့အောင်နော်တွားရမယ့်အချိန်ရှိပါတယ်မတွားရမယ့်အချိန်ရှိပါသေးတယ်အဲ့အတွက်ကြောင့်မလို့ပထမဆုံးတစ်ချက်ကတော့နော် don't find a forest broker ပါနော်အဲ့တော့ဒုတိယတစ်ချက်ကတော့ဘာလဲဆိုကျွန်တော်တို့ဒါကဘာကျော်စကားပါနော် learn before you earn ကျွန်တော်တို့ကနော်လူတစ်ယောက်ဒီ earlier and learn နော်ဖြစ်ချင်တာကတော့ကျွန်တော်တို့က earn မယ်ငွေရှာချင်တာအဲ့တော့ဒီ EARN earn ဆိုတဲ့ကျွန်တော်တို့ဒီအဆင့်ကိုငွေရှာရဲဆိုတဲ့အဆင့်ကိုမရောက်ခင်ကကျွန်တော်တို့က LEARN learn ဆိုတဲ့အဆင့်ကိုအရင်သွားရပါတယ်နောက်ပြီးတော့မှကျွန်တော်တို့ဒီ land ကနေဘာဖြစ်သွားမလဲဆိုတော့ earn ဖြစ်သွားမှာပါအဲ့တော့ forest trading ကိုလေ့လာပြီး forest trading ကိုစပြီးတော့ဝင်ရောက်လာပြီးဆိုရင်ကျွန်တော်ခုနပြောခဲ့သလိုနံပါတ်1 broker ကိုစပြီးသွားမရှာပါနဲ့အဲ့တော့အရင်ဘာလုပ်ရမလဲ learning လုပ်ရမယ်နော်အဲ့တော့ဟုတ်ပြီ learning ကိုကျွန်တော်တို့ကဘယ်လိုလုပ်ကြမလဲဆိုတဲ့အခါမှာကျွန်တော်တို့ကပြတ်သားသားဆုံးဖြတ်ပါ learning မှာလုပ်လို့ရတဲ့အဆင့်တွေအများကြီးရှိပါတယ်ဘာလဲဆိုတော့ကျွန်တော်တို့ကနော်ဒီ blended learning တွေဆိုအခုခေတ်မှာအရန်ကိုကျွန်တော်ခေတ်စားလာပါပြီဘာလဲဆိုတော့ blended learning ဆိုတာကကျွန်တော် face to face တွေလည်းသင်ကြရတယ်နော်ပြီးသွားတဲ့အခါမှာကျွန်တော်တို့ကဒီ online ပေါ့နော်ပြောမယ်ဆိုရင် recorded video တွေနဲ့လည်းသင်တာတွေရှိတယ်စသည်ဖြင့်သင်ယူမှုဒီပုံစံမျိုးစုံနဲ့ကျွန်တော်တို့ကဒီခေတ်မှာလုပ်လို့ရနေပြီအဲ့တော့အဲ့လို blended learning တွေတောင်လုပ်လို့ရတဲ့ခေတ်မှာကျွန်တော်တို့ကMandarin နေနဲ့တွားမှလာကိုကဒါမှမဟုတ် self
ကိုယ့်ဟာကိုယ်ပဲလေးလာတင်ယူမှာလားပြက်ပြက်သားသားဆုံးဖြတ်ပါဒါဆိုရင်ကျွန်တော်တို့ကဟုတ်ပြီเนาะဘာကွာလဲဆိုတော့တကယ်လုံနိုင်တဲ့အားရှိရဆိုရင်ကျွန်တော်တို့ကမကွာပါဘူးလောကမှာတကယ်ဖြစ်ချင်စိတ်ရှိဖို့ပဲအဓိကပါတကယ်ဖြစ်ချင်စိတ်ရှိရဆိုအဲ့လူတယောက်ဒီဖြစ်အောင်လုပ်လို့ရပါတယ်အဲ့တော့ Mandarin နဲ့တွားခြင်းနဲ့ဆိုရင်တော့ကျွန်တော်တို့က it's safe time ပေါ့အဓိကကတော့ကျွန်တော်တို့အချိန်ကုန်တက်တာမယ်ပြီးသွားရင် costly mistake တွေမမှားအောင်လို့ကိုယ့်ရဲ့ mentor ကသင်ကြားပေးတာတွေရှိမယ်ကိုယ်တိုင်မှားစရာမလိုဘဲနဲ့เนาะသူသင်ပေးတဲ့education တွေကနေပြီးတော့အမှားတွေကိုရှောင်နိုင်လိုက်တာမျိုးပေါ့နော်အဲ့တော့ကိုကကြီးကြီးကျယ်ကျယ်မမှားတော့ဘူးအချိန်ကုန်တက်တာမယ်ဒါမျိုးအကျိုးကျေးဇူးတွေရမယ်ပြီးသွားတဲ့အခါမှာ mental ကောင်းရင်ကောင်းတယ်လို့ကျွန်တော်တို့ဒီသင်ခန်းစာတွေရယ်နော်ကျွန်တော် trading psychology တွေကိုနားလည်တဲ့ breakthrough ဖြစ်တဲ့ rate ဒီမြန်လာမယ်အဲ့အတွက်ကြောင့်လို့ Mandarin ကနေတွားရင်တော့ဘာတော့ပို့တိုမလဲဆိုတော့သေချာတာဒီတကယ် mental ကောင်းရှင်တော့ learning curve ဒီတိုမယ်ဒါကတော့ကျွန်တော်တို့သေချာတယ်တကယ်လို့ဟုတ်ပြီအဲ့လိုမျိုးမတွားချင်ဘူး self talk ကိုယ့်ဟာကိုယ်ပဲလေးလာမယ်ဆိုရင်ရောမရဘူးလားရတယ်ကျွန်တော်ခုနကပြောခဲ့တယ်လို့ပဲဘဝမှာဖြစ်ချင်စိတ်ရှိဖို့ဒါအဓိကနော်အဲ့ဒါမျိုးတွေဆို self talk တွားမယ်ဆိုရင်ကျွန်တော်တို့ဘာတွေလုပ်လဲနော်ကျွန်တော်တို့ဒီ website တွေရှိတယ် internet နာမည်ကြီးတဲ့ baby pips တို့နော်ပြီးသွားရင်ကျွန်တော်တို့ South Asia မှာဆို trading with Rainer တို့ရှိတယ်တွားပါ website တွေမှာသင်ပါအဲ့တော့ကျွန်တော်တို့ကဘာတွေလုပ်လို့ရလဲဆိုတော့ website တွေလုပ်လို့ရတယ် YouTube channel တွေနော်တွားပြီးတော့ကြည့်လို့ရတယ်အဲ့မှာ forex ဆိုတဲ့စကားလုံးတွေရိုက်ထည့်ကြည့်ရှာကြည့်နော်ပြီးသွားရင်ကျွန်တော်တို့ဘာတွေလုပ်လဲစာအုပ်တွေနော်ကျွန်တော်လည်းအမြဲတမ်းပြောပါတယ်နော်တချို့ဆိုကျွန်တော်လာတာမိတယ်စာအုပ်ကောင်းတွေမေးမနေနဲ့ကျွန်တော်ပြောတာနော် best books on forex trading နော် excellent books စသည်ဖြင့်ပေါ့ forex ဘာလဲကိုတကယ် keywords တွေနဲ့ရိုက်ရှာကြည့်စာအုပ်တွေအကုန်ရှိတယ်ဗျနော်အဲ့တော့ကျွန်တော်တို့ကပြောတယ်လို့ပေါ့ YouTube video တွေကနေ learning လုပ်လို့ရတယ်စာအုပ်တွေဖတ်လို့ရတယ် website တွေရှိမယ်ပြီးသွားရင် webinar တွေရှိမယ်နော်အများကြီးပဲကျွန်တော်တို့အဲ့ဒီလိုမျိုးပုံစံတွေမျိုးစုံကနေပြီးတော့ကျွန်တော်တို့က learning ကိုလုပ်ပါပြီးသွားရင်ပြန်ပြီးတော့ apply ချကြည့်ဒါပေမဲ့အဆင့်တွေကတော့ကျွန်တော်တို့က self taught သမားဒီဘာဖြစ်ရမလဲဆိုတဲ့အခါကျတော့ပထမဆုံးကျွန်တော်တို့သင်ယူရမယ်သင်ယူပြီးသွားရင် learn ပြီးရင်တော့တချို့မလိုအပ်တဲ့အရာတွေဆိုကိုယ့်ကိုနော်စမ်းကြည့်ပေါ့နော်ကျွန်တော်တို့ research လုပ်ကြည့်အဲ့ဒါပြီးသွားရင်တော့သူကဘာလုပ်ရမလဲဆိုတဲ့အခါကျတော့ unlearn ပြန်လုပ်ရတယ်ချို့ဟာတွေကမေ့ပြရတယ်ကျွန်တော်တို့လည်းပဲကာယကံရှင်ကိုယ်တိုင်ပေါ့နော်ကျွန်တော်ကိုယ်တိုင်သင်ယူရတယ်တချို့ဟာတွေကိုသုံးကြည့်တယ် effective မဖြစ်ဘူးဒါမှားနေတယ်ဆိုရင်ကျွန်တော်ပြန်မေ့ပြရတယ်ဖျောက်ပြရတယ်ကျွန်တော်ဘုရားမှာအချိန်အများကြီးပေးပြီးတော့သင်ခဲ့ပြီးတော့မှပြန်မေးပြခဲ့ရတဲ့ຢာတွေအများကြီးပဲဒါတွေကတော့ကျွန်တော်က self taught သွားမယ်ဆိုရင်တော့ကာယကံရှင်ကိုယ်တိုင်လုပ်ရမယ်အလုပ်တွေပေါ့နော် mentor ရှိမယ်ဆိုရင်တော့ mentor ဒီအဲ့အလုပ်တွေအကုန်လုံးကိုဝင်လုပ်ပေးသွားလိမ့်မယ်အထူးသဖြင့် breakthrough stage တွေမှာတော့ mentor ဒီ intern မှာကိုအရေးပါပါတယ်နော်ဒါပေမဲ့ကျွန်တော်ခုနပြောခဲ့သလို self taught ပဲသွားမယ်ဆိုရင်ရောသွားလို့မရဘူးလားရတယ်နော်ဘာဖြစ်လို့ဆိုတော့ကျွန်တော်တို့ဖြစ်ချင်စိတ်နဲ့တကယ်လုပ်ဖို့အဓိကပဲအဲ့တော့ website ဒီမှာကြည်ပါ YouTube video တွေကြည်စာအုပ်တွေဖတ်နော် webinar တွေတက်ပြီးသွားရင်ကိုယ့်အကို learning notes တွေဖတ်နော် chat တွေကိုကြည့်နော်အမြဲတမ်းကျွန်တော်တို့က learning လုပ်နေတယ်ဆိုရင်နေ့စဉ်နဲ့အမျှတော့တိုးတက်လာမှာပဲကျင်းသေးတယ်နော်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ကတေချာတော့အရေးကြီးဆုံးကတော့ဘာလဲဆို learn before you earn နော်ဝင်ငွေမရှာခင်မှာကျွန်တော်ဘာလုပ်ပါလဲဆိုတော့သင်ယူဖို့ဒီအင်မတန်မှကိုအရေးကြီးပါတယ်ဒါကကျွန်တော်တို့အတွက်လိုအပ်တဲ့အဆင့်တစ်ဆင့်ပါဟုတ်ပြီဒါဆိုရင်ကျွန်တော်ဘာတွေသင်ရမှာလဲနော်ကျွန်တော်ဒါရှေ့ဗီဒီယိုတွေမှာလည်းအများကြီးပြောခဲ့ပြီးသွားပါပြီ risk and reward management တွေသင်ဖို့လုပ်ပါနော် Japanese candlestick တွေသင်ပါ candle တွေမပါဘဲနဲ့ကျွန်တော် forex trade လို့မရပါဘူး horizontal support and resistance တွေ trend line တွေ pattern တွေစသည်ဖြင့်သင်ပါသင်ပြီးသွားရင်ကျွန်တော်တို့ကဘာလုပ်ရမှာလဲဆိုတော့ဒါတွေကိုသင်ပါဆိုတာဒီ learn နော်အဲ့ဒီမှာကိုနဲ့ကြိုက်တာကိုရှာပါနော်ပြီးသွားရင်ကိုနဲ့မကြိုက်တာတွေကို unlearn ပြန်လုပ်ပြပါမေ့ပြပါနော်ကိုနဲ့မကြိုက်တာတွေမေ့ပြပါတချို့ pattern တွေကျွန်တော်တို့ဆိုသုံးကြည့်တယ်တေချာတော့ကျွန်တော်တို့ကအာမခံနိုင်တာဒါဒီကျွန်တော် inner circle မှာလည်းကျွန်တော်ဒီပုံစံပဲသုံးပါတယ် forex trading မှာကျွန်တော်အကုန်သိစရာမလိုဘူးတခုခု 100% တော့သိမှရမယ်ဘာတခုဖြစ်ဖြစ်အဲ့ဒါကို 100% တခုခုသိတယ်ဆိုရင်ကျွန်တော်တို့ဒီ trading မှာအသုံးတည့်ပါတယ်အကျိုးမြတ်လည်းများပါတယ်အဲ့တော့အရင်ဆုံးဘာလဲဆိုတဲ့အခါကျတော့ဒီအဓိကအရေးကြီးတဲ့အရာတွေပေါ့နော် risk and reward management တွေ Japanese candlestick တွေနောက်ပြီးသွားရင်ဒီ horizontal support resistance trend line တွေ pattern တွေအဲ့ဒါတွေတော့မသိလို့မရဘူးအဓိကတော့ဘာလဲဆိုတော့နာမည်ကြီးတဲ့ဟာတကယ်ပို့ပြီးတော့လူသုံးများတဲ့ဟာတွေကို focus လုပ်ပြီးတော့သင်ပါကျွန်တော်တို့သိပြီးတော့သေးတဲ့ဟာတွေတချို့လူတွေမသုံးဟာငါတယောက်တည်းပဲသိတယ်ဆိုရင်ဘူးမှလည်းမသုံးရင်အဲ့ဒါအလုပ်လဲလုံးမှာမဟုတ်ဘူးအဲ့တော့ကျွန်တော်တို့ကလူများများသုံးတဲ့ဟာတကယ်ကဘာကျော်တဲ့
အရာတွေကိုကျွန်တော်တို့သွားပါအဲ့ဒီဟာတွေကိုကျွန်တော်တို့သုံးပါဥမာ pattern တွေမှာဆိုရင်ကျွန်တော်ဥမာ double top တို့ double bottom တို့เนาะ head and shoulder တို့ဒါတွေဆိုရင်လူသုံးအများများတယ် channel တွေအရင်သုံးတယ်အဲ့ဒါမျိုးတွေပေါ့เนาะကျွန်တော်တို့တကယ်ကိုကဘာပေါ်မှာ trader တွေ deeply သုံးတဲ့ဟာတွေနောက်ကိုလိုက်နိုင်အောင်ကြိုးစားပါအဲ့ဒါတွေကို 100% ကိုတကယ်သိနာလေအောင်ကြိုးစားပါเนาะအဲ့တော့ကျွန်တော် self talk ဆိုရင်ကိုယ့်ကိုအဲ့ဒါတွေကိုဖတ်ပါလေ့လာပါနေ့စဉ်နဲ့အများသွားပါလိမ့်မယ်အဲ့လိုသွားတဲ့အခါမှာကျွန်တော်တို့ကတခုရှိတာကစီကန်းနေပေါ့เนาะဘာလို့ကျွန်တော်တို့ကဒီ money management ပေါ့เนาะ risk and reward management position sizing pip calculation ဘာလို့ခဏပြောနေလဲဆိုတော့ trade တစ်ခုလုပ်တဲ့အခါမှာကျွန်တော်တို့က entry ပေါ့เนาะကိုက buy မှာလား sell မှာလားဘလို့စနစ်နဲ့ buy sell လုပ်မှာလဲပြီးသွားရင် position sizing တွေကျွန်တော်ရှိမယ်ပြောမယ်ဆိုရင်တော့ exit ဆိုတာတော့ကျွန်တော် TP ပေါ့เนาะ position sizing ပြီးသွားရင်အဲ့ entry မှာဘာပါအောင်မလဲဆိုတော့ကျွန်တော်တို့ဒီမဖြစ်မနေ trade တိုင်းမှာပါမှာ stop loss ပါကျွန်တော်အခုနလည်းအဲ့ကြောင့်အရှေ့ပြောခဲ့ပြီးသွားပြီကျွန်တော် stop loss မရှိတဲ့ trade တွေဒီကိုတေတွင်ကိုတူးတာနဲ့အတူတူပါပဲ stop loss မရှိဘဲနဲ့လုံးဝ trade လုပ်လို့မရပါဘူးအဲ့တော့ trade တစ်ခုကိုလုပ်ပြီးဆိုတာနံပါတ်1 entry ပါမယ်နံပါတ်2ကျွန်တော် stop loss ပါမယ်နံပါတ်3 TP ဘယ်မှာယူမလဲဒါတွေပါမယ်ပြီးရင်နံပါတ်4ကျွန်တော်တို့ကအဓိကခေါင်းချုပ်ကတော့ position sizing ဒီ၄ချက်လောက်ကတော့ပါမှ trade တစ်ခုလုပ်လို့ရအဲ့ဒီလိုအပ်ချက် requirement တွေပြည့်အောင်မလုပ်နိုင်သေးဘူးဆိုရင်ကျွန်တော်တို့ land လုပ်ပါသင်ယူပါနော်ငါမှဒါတွေအကုန်မသိသေးတာနော်ငါ land မလုပ်တော့ trade လုပ်တော့မယ်ဆိုရင်တော့ကျွန်တော်တို့ကခုနကပြောခဲ့တယ်လို့ပဲ land before you earn မှာမသိလိုက်တော့ကျွန်တော်တို့က earn မဖြစ်ပဲနဲ့ကျွန်တော်တို့ခုနကပြောသလို blow out ဆိုတဲ့အဆင့်ကိုပဲရောက်သွားမှာပဲအဲ့တော့ကိုမသိသေးရင်သင်ပါအဲ့တော့အဲ့ဒါဆိုဘယ်လောက်တောင်ကြာသင်ရမှာလဲကျွန်တော်တက်တဲ့အထိတော့သင်ရမှာပေါ့တက်မှငွေရမှာပဲလीအဲ့တော့ဘာကြောင့်လူတော်တော်များများဒီမသိယူနိုင်ကြတယ်လဲဆိုတော့သူတို့ရဲ့ expectation ဒီ realistic မဖြစ်လို့เนาะကျွန်တော်2ရက်နဲ့ငွေရမှာလားတစ်လနဲ့ငွေရမှာလားအဲ့လိုမျိုးကိုပေးထားတဲ့ဒီ duration ကအရန်တူတောင်းနေတယ်ဆိုရင်အဲ့လူဒီစိတ်မရှိဘူးစိတ်မရှိရင်တော့ land မလုပ်ဘူး land မလုပ်ခင်နဲ့ तू ကသွားပြီးတော့ trade လုပ်နေတယ်ဆိုရင်ကျွန်တော်တို့ကเนาะသူ့အတွက်ဒုက္ခရောက်ဖို့ပဲရှိတယ်နောက်တစ်ခုကတခါတလေမှာ trade တစ်ခုရဲ့ result ဒီကျွန်တော်တို့က stop loss ထိတာရှိမယ် TP ထိတာရှိမယ်ဒါပေမဲ့အဓိကကျွန်တော်တို့ focus လုပ်ရမှာပါလဲဆိုတော့ကို trade တဲ့ process မှန်ရဲ့လားဆိုတဲ့ဟာကိုကျွန်တော်တို့ကအာရုံစိုက်တာဒါပေမဲ့လူတော်တော်များဘာပဲတော့အာရုံစိုက်ဆိုတော့ငါဒီ trade ကြီးက stop loss ထိသွားလား TP ထိသွားလား TP ထိရင်မှန်တယ် stop loss ထိရင်မှားတယ်တို့တို့တွေးတယ်တကယ်တော့မဟုတ်ဘူးကျွန်တော်တို့အာရုံစိုက်ရမှာ process ပေါ့နော်ကိုကဘာကို trade မှာလဲအဲ့ဒီ process မှန်ရဲ့လားဆိုတဲ့အပေါ်ကိုအာရုံသွားစိုက်ရတာအဲ့တော့တချို့လူတွေဆိုရင်နှမျိုးကိုကောင်းတယ် trading psychology ကိုအလေးမထားတဲ့အတွက်ကြောင့်ဘာဖြစ်လဲဆိုတော့ trade တစ်ခု stop loss ထိသွားရင်တကယ်တော့ process ကြီးကအမှန်သူလုပ်ခဲ့တာမှန်တယ်ဒါပေမဲ့သူကဘယ်လိုတွေးလဲဆိုတော့ငါ stop loss ထိတယ်ဒါဆိုရင်ငါမှားတယ်ဒါဆိုရင်ငါအသစ်တစ်ခုရှာရမယ်ဆိုရင်ကျွန်တော်တို့ကဘယ်ထဲရောက်သွားပြန်လဲဆိုတော့ cycle of doomsday ကိုပြန်လဲထွက်သွားတယ်တကယ်တော့ तू ကအောင်မြင်မှုနားကိုရောက်နေပြီနော် technically အရာအောင်မြင်နိုင်တဲ့ skill ရှိတယ်ဒါပေမဲ့ trading psychology ကိုမလေ့လာဘူးအဲ့တော့ဘာဖြစ်သွားလဲဆိုတော့ပြန်ပြီးတော့လဲထွက်သွားတဲ့သူတွေကျွန်တော်ဘဝမှာအများကြီးမြင်ဘူးတယ်နော်အဲ့တော့ကျွန်တော်တို့က trading psychology နဲ့ technical ကိုလည်းတွဲပြီးတော့သင်ပါအဲ့လိုသင်ယူမှုတွေလုံးဝအောင်မြင်နိုင်ပါလိမ့်အဲ့တော့ဟုတ်ပြီကျွန်တော်ဒါဆိုခုနကကျွန်တော်ပြောခဲ့တယ်လို့ပေါ့ကျွန်တော်တို့က web binary တက်ရမယ်course တွေလုပ်ရမယ်နော်အင်္ဂလိပ်စာအုပ်တွေဖတ်ရမယ်ဆိုတဲ့အခါမှာကျွန်တော်တချို့ပြောတတ်ပါတယ်နော်ဘာသာစကားအခက်အခဲရှိတယ်ပေါ့ဆိုတဲ့နေရာမှာကျွန်တော်ကတော့ဒီနေ့ဒီခေတ်ကြီးထဲမှာဖြစ်စေချင်တာအားလုံးတိုက်တွန်းတာတော့ဘာလဲဆိုတော့အဲ့ဒီဘာသာစကားဆိုတဲ့အခက်အခဲကိုကျော်လွှားနိုင်အောင်ကြိုးစားပါကျွန်တော်တို့လည်းကြိုးစားနေတာပါပဲအခုချိန်ထိနော်ဘာလို့ဆိုတော့တင်ယူမှုဆိုတာပြီးဆုံးသွားတယ်ဆိုတာမရှိပါဘူးကျွန်တော်လည်းပြန်အားနည်းလာတာရှိတယ်ပြန်ဖြည့်ရတယ်အများကြီးပဲအဲ့တော့ကျွန်တော်ဒီနေရာမှာ Steve Jobs ရဲ့တကယ်သူ့ဘဝကိုအကြီးအကျယ်ပြောင်းလဲစေတယ်ဆိုတဲ့အချက်၃ချက်ထဲကနံပါတ်1ဖြစ်တဲ့ connecting the dots ဆိုတဲ့ဟာလေးကိုကျွန်တော်မျှဝေပေးချင်ပါတယ်ဒီနေရာမှာဘာလို့လဲဆိုတော့ကျွန်တော်ဟုတ်ပြီ forest trading လုပ်ပြီကျွန်တော်ကအင်္ဂလိပ်စာအားနည်းလို့เนาะအင်္ဂလိပ်စာမကောင်းဘူးကျွန်တော်စာအုပ်တွေမဖတ်နိုင်ဘူးဆိုရင်ဘာလုပ်ရမလဲဆိုတဲ့အခါကျတော့အင်္ဂလိပ်စာကိုလည်းကျွန်တော်တို့ပြန်ပြီးတော့လေ့လာသင်ယူရမှာပဲเนาะဒါဒီကျွန်တော်တို့ရဲ့ connecting the dots เนาะအဆက်ကလေးတစ်ခုပဲကျွန်တော်တို့ဒီ Steve Jobs က connecting the dots မှာဘာပြောခဲ့လဲဆိုတော့ကျွန်တော်တို့ဘဝတွေမှာတစ်ခုခုပေါ့နော်စွမ်းရည်ဖြစ်စီအရေးသွေးဖြစ်စီတိုးတက်အောင်ကျွန်တော်တို့လှုပ်ဆောင်ခဲ့တဲ့အရာတွေကဘယ်တော့မှဆိုအချီးနှီးမဖြစ်ဘူးတဲ့တစ်ခုနဲ့တစ်ခုဒီတစ်ချိန်ချိန်ညရင်ချိတ်ဆက်ပြီးတော့အောင်မြင်မှုဆိုတဲ့အရာကိုပုံဖော်ပေးသွားလိမ့်မယ်လို့ Steve Jobs ကအကြံဉာဏ်သူပြောခဲ့ပါတယ်เนาะအဲ့တော့ connecting the dots အဲ့လိုပဲကျွန်တော်ဆိုရင်ဒါဒီ
ငငယ်တုန်းကပေါ့နော်ကျွန်တော်အဖိုးကကျွန်တော်6တန်း9တန်းလောက်မှာသူကအင်္ဂလိပ်သတင်းစာပေါ့အဲ့တုန်းကခေတ်ကကျွန်တော် The New Light of Myanmar ဆိုတဲ့မြန်မာအလင်းကိုအင်္ဂလိပ် version နဲ့ထုတ်တဲ့သတင်းစာကိုဖတ်ခိုင်းတယ်အဲ့တော့ဖတ်ခိုင်းတော့ကျွန်တော်တစ်လုံးမှနားမလည်ဘူးအဲ့တော့တစ်လုံးမှနားမလည်ဘူးအဲ့ဒီအချိန်မှာအဖိုးကဘာလုပ်ခိုင်းလဲဆိုတော့ကျွန်တော် dictionary ကိုတစ်နေ့ကိုမဟုတ်ဘူးပေးပြီးတော့ဒီ vocabulary ပေါ့နော်တစ်နေ့ကို10လုံး15လုံးလောက်ရရင်ကျွန်တော်မဟုတ်ဘူးပေးတယ်အဲ့တော့မဟုတ်ဘူးကအလကားမရဘူးအဲ့ dictionary တွေက vocabulary တွေကြက်တယ်အဲ့တော့ကျွန်တော်ငယ်လေးတွေကမဟုတ်ဘူးလို့ချင်းဘာလုပ်ရလဲဆိုတော့အဖိုးကိုသွားပြီးတော့ dictionary ရဲ့အင်္ဂလိပ်စကားလုံးတွေဆိုပြတယ်ဒါအဖိုးရဲ့ကျေးဇူးပေါ့နော်ဆိုတဲ့အခါမှာကျွန်တော်အမြဲတမ်းဘာလုပ်ရလဲဆိုတော့မုံစားခြင်းရင်အဖိုးကိုသွားပြီးတော့အဲ့ vocabulary 15လုံးသွားကြက်ပြပြီးတော့မှကျွန်တော်မဟုတ်ဘူးရတယ်နော်အဲ့လိုနဲ့ကျွန်တော်ဒီနွေရာသီတို့ဘာလို့အချိန်မျိုးဆိုအဖိုးကတိုးသွားတယ်10လုံးနဲ့မရတော့ဘူးမင်းအစိတ်ကြက်မှာမဟုတ်ဘူးရမယ်လို့ဘာလို့ဆိုကျွန်တော်အလုံးစိတ်ပြည့်အောင်ကြက်မှာကျွန်တော်မဟုတ်ဘူးရနော်ဒါကျွန်တော်ဘဝရဲ့အဆက်ကလေးတစ်စက်ပဲနော်အဲ့လိုပဲကျွန်တော်တို့ဒီ B-Dan တက်တော့ကျွန်တော် engineering ကျောင်းတက်တော့လေကျွန်တော်တို့ကျောင်းကအင်္ဂလိပ်စာတော်တော်သင်တဲ့ကျောင်းဒါလည်းကောင်းခွက်တစ်ခုပေါ့နော်အဲ့တော့နောက်ပိုင်းပညာတော်အသင်တွေပါလှုပ်ရင်အင်္ဂလိပ်စာကောင်းအောင်ဆိုပြီးတော့ကျွန်တော်ကျောင်းမှာလည်းအင်္ဂလိပ်စာတော်တော်အသင်ခံရတော့အဲ့ဒီမှာလည်း connection လေးတစ်ခုတည်ကောင်းလာခဲ့တယ်ပေါ့နော်နောက်တစ်ခုကပါလဲဆိုတော့ကျွန်တော်သင်္ဘောတွေမတက်တဲ့အချိန်တွေမှာဆိုရင်သင်္ဘောသားဘဝနော်မရောက်တဲ့အချိန်တွေမှာဆိုရင်ကျွန်တော်ဘာလုပ်ရလဲဆိုတော့အဲ့တုန်းကကျွန်တော်အစိုးရဝန်ထမ်းဘဝပေါ့နော်အဲ့ရနေထွက်ပြီးတဲ့အချိန်မှာကျွန်တော်အင်္ဂလိပ်စာသင်တယ်ကျွန်တော်အဲ့လိုအချိန်ကာလတွေမှာလေကျွန်တော်ဒီအင်္ဂလိပ်စာနဲ့ပတ်သက်လို့နီးစပ်လာတယ်အဲ့လိုမျိုးတွေပေါ့နောက်တစ်ခုကကျွန်တော် live မှာဒီဘာလုပ်ခဲ့ဘူးလဲဆိုတဲ့အခါကျတော့အဲ့လိုပဲကျွန်တော်အင်္ဂလိပ်စာပေါ့နော်သင်တယ်နောက်တစ်ခုကကျွန်တော်ပိုဝင်ငွေအနေနဲ့ဘာလုပ်လဲဆိုတော့ဘာသာပြန်နေရေးတယ်ကျွန်တော်သူများအပ်တဲ့ဘာသာပြန်တွေကိုအင်္ဂလိပ်ကနေမြန်မာကိုဘာသာပြန်တဲ့ဒီစာတွေရေးတယ်ပေါ့နော်အဲ့တုန်းကတော့ငွေရှာလို့လဲအဲ့ဒါလေးကအဆင်ပြေတော့အဲ့လုပ်လေးလဲကျွန်တော်ဒီ passive income ပေါ့နော် side income တခုရအောင်ဆိုပြီးကျွန်တော်လုပ်ခဲ့ဘူးလေအဲ့ဒီအခါမှာကျွန်တော်စာဖတ်တော့အရမ်းမြန်တယ်နော်ဒါဒီကျွန်တော်ဘာကိုပြောချင်တာလဲဆိုတော့ကျွန်တော်တို့ဘဝမှာဘယ်အရာမှအလကားမဖြစ်ဘူးအဲ့ဒီစက်ကလေးတွေဒီကျွန်တော်တစ်ချိန်ချင်းညရင်ဆက်သွားမှာပဲအဲ့တော့ Steve Jobs ကတော့ connecting the dots အဲ့ဒါဒီအရန်အရေးကြီးအဲ့တော့လုံးစင်မှာတကယ်လို့များပေါ့နော်ကျွန်တော်ကအင်္ဂလိပ်စာအားနေတယ်ကျွန်တော်ကစာအုပ်မဖတ်နိုင်ဘူးဘာညာဆိုရင်ကျွန်တော်တို့ဒီစိတ်ရှည်ရမယ်ဘာလုပ်ရမလဲဒီအင်္ဂလိပ်စာကိုတိုးတက်လာအောင်ကျွန်တော်ပြန်လုပ်ရလိမ့်မယ်ဒါဒီ forex ပါမှာမဟုတ်ဘူးတခြားကျွန်တော်ရဲ့ life မှာလဲ life ရဲ့ quality ကိုကောင်းလာစေလိမ့်မယ်နော်အဲ့တော့ကျွန်တော်ဒီအင်္ဂလိပ်စာကိုတိုးတက်အောင်ဘယ်လိုလုပ်မလဲစာဖတ်နှုံးမြန်အောင်ဘယ်လိုလုပ်မလဲဆိုရင်ဒါကျွန်တော်အဖိုးကျွန်တော်ကိုကျင့်ပေးခဲ့တဲ့theory လေးတစ်ခုပေါ့နော်အဲ့လေကျွန်တော်မျှဝေခြင်းပါတယ်အဲ့တော့ကျွန်တော်တို့ကဒီအင်္ဂလိပ်စာကိုလေ့လာပြီးဆိုရင်နေပေတစ်ခုမှကအင်္ဂလိပ်စာနဲ့အသုံးနှုန်းတွေပုံစံတစ်မျိုးစီရှိကြပါတယ်နော်ဥပမာကျွန်တော်တို့ဆိုရင် medical terms တွေနဲ့ဆေးပညာနဲ့ပတ်သက်တဲ့ဟာတွေတွားဖတ်ရင်ကျွန်တော်နားမလည်ဘူးဘာဖြစ်လို့လဲဆိုတော့ medical နဲ့ပတ်သက်တဲ့ English ဒီသူ့ terms တွေနဲ့သူဝေါ်ဟာရတွေကတစ်မျိုးသွားတယ် engineering ဆိုတစ်မျိုးသွားမယ်ကျွန်တော်တို့ဒီ computer science ဆိုရင်တစ်မျိုးသွားမယ်ပြောမယ်ဆိုရင် leadership မှာဆိုရင်လည်း leadership ရဲ့ terms တွေရှိတယ်motivation မှာဆိုလဲ motivation ရဲ့ terms တွေရှိမယ်เนาะကျွန်တော် motivation ကိုမလေ့လာဘူးတဲ့သူကိုကျွန်တော်တို့ကသွားပြီး breakthrough တွေတွားပြောရင်အပြင်ကနားမလဲအဲ့လိုမျိုးပေါ့တယောက်နဲ့တယောက်ပေါ့ဗျာเนาะနားမလဲတာတွေပုံစံလေးတွေဘာလို့လဲဆိုတော့အင်္ဂလိပ်စာဒီပုံစံတစ်ခုရှိအဲ့တော့ကျွန်တော်ငယ်တော့ခုနဟာလေးပြန်ကောက်ရင်ကျွန်တော်ငယ်တော့အဲ့ The New Light of Myanmar English ပေါ့เนาะသတင်းစာကိုကျွန်တော်ဖတ်တော့တစ်လုံးမှနားမလဲတော့အဖိုးကျွန်တော်ဘယ်လိုဖတ်လဲဆိုတော့ဒီနေ့သတင်းစာတစ်စောင်လာရင်အဲ့သတင်းစာကောက်ဖတ်ကျွန်တော်တစ်လုံးမှနားမလဲနောက်နေ့သတင်းစာတစ်စောင်လာရင်ကျွန်တော်ကောက်ဖတ်တယ်တစ်လုံးမှနားမလဲအဲ့တော့ကျွန်တော်အဖိုးကကျွန်တော်ဘာပြောလဲဆိုတဲ့အခါကျသတင်းစာဖတ်ရင်တဲ့ဘယ်တော့မှမင်းအဲ့သတင်းစာကိုတနေ့တစ်စောင်မဖတ်ဘူးလေဆိုပြီးတော့ကျွန်တော်အဲ့ပေါ့နော်တရက်ပေါ့သတင်းစာတစ်စောင်ယူခိုင်းလိုက်တယ်ပြီးတော့ကျွန်တော်ဘာပြောလဲဆိုတော့သတင်းစာတကယ်ဖတ်တတ်ခြင်းအဲ့ဒီသတင်းစာကိုအစဆုံးပြီးအောင်ဖတ်တယ်တစ်စောင်နဲ့ကိုပဲပြီးအောင်ဖတ်လိုက်တယ်မင်းနောက်နေ့လာသမျှသတင်းစာအကုန်နားလည်သွားလိမ့်မယ်ဆိုကျွန်တော်အဲ့တစ်စောင်ထိုင်ဖတ်လိုက်တာနှစ်နဲ့ချီကြာသွားတယ်ဘာလို့ဆိုတော့ကလေးဆိုတော်တော်လေးငယ်တယ်နော်အဲ့တော့ဖတ်တယ်ဆိုကျွန်တော်ထင်တယ်မှတ်ရဆိုရင်9တန်းလောက်ကနေစဖတ်လိုက်တဲ့သတင်းစာ10တန်း9တန်းလောက်မှပြီးသွားတယ်နော်အဲ့တော့သတင်းစာမှာကျွန်တော်ဘာတွေလုပ်ရလဲဆိုတဲ့အခါကျတော့เนาะအဲ့သတင်းစာကိုကျွန်တော်ကြည့်တယ်သတင်းစာမှာတစ်လုံးမသိဘူးเนาะတစ်လုံးမသိရင်ကျွန်တော်တို့က sorry နော်တစ်လုံးမသိရင်ဘာလုပ်ရလဲဆိုတဲ့အခါကျအဲ့တစ်လုံးကိုကျွန်တော် notes မှတ်တယ်နော်အဲ့တော့သတင်းစာကြီးဖြန့်နော်စာအုပ်တအုပ်ထားနော်စာအုပ်တအုပ်ထားပြီးတော့အဲ့ထဲမှာတစ်လုံးမှတ်နော်နောက်တစ်နေ့တစ်လုံးဖတ်ဆိုတော့အမှန်တိုင်းပြောရင်ဖတ်နေတာတစ်လိ4 5 6လုံးကနေကျွန်တော်အဲ့သတင်းစာပထမဆုံးတစ်မျက်နှာမှာတင်တော်တော်လားနေချီသွားတယ်နော်ကျွန်တော်နားမလည်ဘူးအဲ့မှာအမျိုးစုံ
ဒုက္ခတွေတွေ့တယ်နောက်ဆုံးအတန်းကလည်းနည်းနည်းလေးကြီးလာတော့အင်္ဂလိပ်စာလည်းအကြောင်းအသင်တာတွေနဲ့เนาะအဲ့လိုမျိုးဆို grammar တွေကလည်းပိုနားလည်လာတော့ကျွန်တော်တစ်နှစ်လောက်ကြာတဲ့အချိန်မှာအဲ့ဒီအင်္ဂလိပ်စာသတင်းစာတစ်စောင်လုံးချောနေအောင်ကျွန်တော်ဖတ်တတ်သွားတယ်အဲ့ဒါနဲ့ကျွန်တော်အဲ့ဒီတစ်စောင်ကြီးကျွန်တော်အဲ့တစ်စောင်နဲ့ကိုကျွန်တော်ထိုင်ဖတ်တာနှစ်နဲ့ချီပေါ့နော်အဲ့ဒါနဲ့နောက်ဆုံးကျွန်တော်နောက်နေ့ရစပြီးတော့ကျွန်တော်အဲ့သတင်းစာတော်တော်ပြီးသွားပြီဆိုအဖိုးပြောတဲ့အချိန်မှာအဖိုးကနောက်ထပ်သတင်းစာနောက်နေ့ပေါ့နော် daily တကယ်ထွက်တဲ့ update သတင်းစာကိုဖတ်ခိုင်းတဲ့အချိန်မှာကျွန်တော်အဲ့သတင်းစာကိုကျွန်တော်ဖတ်လို့ရတယ်ဘာလို့ဖတ်လို့ရလဲဆိုတော့ဒီသတင်းစာတွေမှာတုံးနေပေါ့နော်ဒီ journalism terms တွေဒီတိတ်မကွာဘူးဗျအတူတူပဲဥမာဘသူကဘသူကိုကြိုတယ်ဆိုလဲဒီဟာပဲနော်ဘယ်ဝင်ကြီးကဘယ်တမရကိုလိုက်ပို့တယ်ဆိုလဲဒီဟာပဲအဲ့တော့ပြောမယ်ဆိုရင်ကျွန်တော်ဒီစကလုံးတွေကသတင်းစာတွေမှာနေ့စဉ်သုံးတာဆိုကျွန်တော်ထပ်ဖြည့်ရရင်လည်းနည်းနည်းစီပဲဖြည့်လို့ရတယ်သတင်းစာဖတ်တတ်သွားတယ်အဲ့တော့ကျွန်တော်တို့က forex trading နဲ့ပတ်သက်လို့ပေါ့နော်တကယ်အင်္ဂလိပ်စာကိုတိုးတက်ခြင်းနဲ့ဒီ trading terms တွေကိုတကယ်သိကျင်နေဆို deeply လောက်ရမှာဒီကျွန်တော်ကစာအုပ်ပေါင်းစုံရှောက်ဖတ်နေဖို့မဟုတ်ဘူးဥပမာ website တစ်ခုဆိုအဲ့ website တစ်ခုတေချာကြည်ညက်ဖတ်ပါနော်တကယ်လို့ trading စာအုပ်တအုပ်ပေါ့နော်ဖတ်မယ်ဆိုရင်အဲ့ဒီစာအုပ်တအုပ်ကိုကျွန်တော်ရွေးလိုက်နော်ကျွန်တော်တို့ဒီမှာကဘာမှာအကောင်းဆုံးစာအုပ်တွေဘာတွေရှိလဲ Google မှာရှာလိုက်ရင်ရှိတယ်အများကြီးအဲ့စာအုပ်တွေအကုန်ရတယ်အဲ့ trading စာအုပ်တအုပ်ဆိုတအုပ်ကိုကျွန်တော်အရင်ဆုံးစာဖတ်စီခြင်းတယ်ဆိုတာအဲ့ဒါကြောင့်အဲ့တော့အဲ့ဒီ trading စာအုပ်တအုပ်ကိုဖတ်ရင်ပထမဆုံးဘာပြောတာနာတက်မလဲဆိုတော့အဲ့စာအုပ်ကိုနားမလဲဘူး terms တွေလည်းနားမလဲဘူးဘာတွေပြောနေမှလည်းမသိဘူးเนาะအဲ့ဒီလိုပုံစံမျိုးနဲ့တွားလိုက်တွားတဲ့အခါမှာဒါနဲ့တစ်ခုရှိတယ်ဒီတအုပ်နားမလဲလို့ဆိုနောက်တအုပ်ပြောင်းဖတ်လဲနားလဲမှာမဟုတ်ဘူးအဲ့တော့ကျွန်တော်တို့လုပ်ရမယ့်အလုပ်ကအဲ့ပထမဆုံးတအုပ်ကိုဖြိုဖို့အဲ့တော့ပထမဆုံးတအုပ်ကိုအစားဆုံးကြည်ကြည်ညံ့ညံ့ဖြိုပြီးသွားရင် trading ရဲ့ terms တွေအကုန်လုံးဒီစကလုံးတွေပဲနော်နောက်စာအုပ်တွေဖတ်တဲ့အချိန်ကျရင်ကိုယ်ဒီအရန်မြန်သွားလိမ့်မယ်အဲ့တော့အဲ့ဒါဒီအကောင်းဆုံးစာဖတ်နည်းပဲအဲ့တော့ level တစ်ခုကိုဝင်ပြီဆိုရင်ကျွန်တော်တို့ဒါ trading မှမဟုတ်ဘူးကိုကဥမာ marketing ဆိုရင် marketing level ကိုလေ့လာမယ်ဆိုရင် marketing စာအုပ်တအုပ်ပေါ့နော်ခေါင်းပေါ့ဥမာကျွန်တော်တို့ဒီ marketing မှာဆိုရင်ကျွန်တော်တို့စာအုပ်တွေဒီတော့ဆိုဖတ်ရတယ် principles of marketing ပေါ့ Philip Kotler တို့ဘာလို့ဖတ်ပြီးသွားပြီဆိုရင်အဲ့ဒီတအုပ်ကိုကြောင်းပြေးကြည်ညက်သွားရင် marketing ရဲ့ကျန်တဲ့စာအုပ်တွေဖတ်ရင်အရန်လွယ်သွားပြီဘာလို့ဆိုတော့ဒီ terms တွေပဲဟိုသူကအဲ့တော့ကျွန်တော်တို့ထားပါတော့ branding ဆိုလဲ branding မှာ terms တွေရှိတယ် corporate finance ဆိုလဲ corporate finance ရဲ့ terms တွေရှိအဲ့တော့ဘယ် level ကိုဝင်အဲ့ဒီ level ရဲ့ terms တွေဒီအများကြီးမရှိဘူးအဲ့တော့ကျွန်တော်တို့လုပ်တဲ့အလုပ်ကစာဖတ်မယ်ကိုယ့်ရဲ့ connecting the dots ပေါ့နော်ဒီအချိန်မှာ trading နဲ့ပတ်သက်တဲ့ English ကိုကောင်းကျင်နေဆိုရင်ကျွန်တော်ခုနပြောသလိုတစ်ခုခုကိုပြီးအောင်ပင်ပန်းအခက်ခဲနဲ့ဖတ်ပါအဲ့ဒါဆိုရင်ကျွန်တော်ဒီ trading နဲ့ပတ်သက်တဲ့ဒီတိုးတက်လာပါလိမ့်မယ်အဲ့တော့ learn လုပ်တဲ့နေရာမှာလည်းအဲ့လိုမျိုးတော့ကျွန်တော်တို့ကပေးဆက်ပြီးတော့ learn လုပ်ရလိမ့်မယ်နောက်တစ်ခုကဘာလဲဆိုတော့ကျွန်တော် demo ရင် trade ပါနော် demo ရင် trade ပါအဲ့တော့လူတော်များများကျွန်တော်တို့ကပြောကြတယ်demo က trade ရတာပြင်းစရာကြီးဆိုကျွန်တော်တို့ဒါပျော်ရွှင်မှုအတွက်လုပ်တာမဟုတ်ဘူးဒီလောကကနေငွေရခြင်းလို့လုပ်နေတာအဲ့တော့ real account ကိုမသွားခင်မှာကျွန်တော် demo account မှာပဲကိုယ့်ရဲ့အမှားတွေနော်ကိုယ့်ရဲ့ဘာတွေလဲဆိုတဲ့အခါကျတော့ကျွန်တော်တို့ရဲ့နော်emotion တွေကျွန်တော်တို့ဘာတွေမှန်တယ်လဲဘာတွေမှားတယ်လဲကိုယ့်ရဲ့ trading system ကဘာလဲအဲ့ဒါတွေအကုန်လုံးဘယ်မှာတိတိချာချာလုပ်ခဲ့ပါလဲဆိုတော့ကျွန်တော်တို့ရဲ့ demo မှာတိချာလုပ်ခဲ့ပါ demo မှာမှားတာဒီပတ်စံမပေးရပါဘူးကျွန်တော်တို့ real မှာတွားမှားရင်အကုန်ကြအယမ်းများပြီးတော့ဒုက္ခရောက်ပါလိမ့်မယ်အဲ့ဒီအတွက်ကြောင့်မလို့အတန်တန်မှားပါတယ်ကျွန်တော်တို့က demo အရင် trade ပါကြေအောင် trade ပါ demo trade တယ်ဆိုတာလေကျွန်တော်တို့ကခုနပြောတယ်လို့ပေါ့ကိုယ့်ရဲ့ risk and reward management တွေကဘယ်လိုရှိမလဲเนาะကိုယ့်ရဲ့trading system ကရောဘာလဲเนาะကိုကဘယ်လိုဟာမျိုးတွေနဲ့ကြိုက်တယ်လဲအဲ့လိုစသည်ဖြင့်ပေါ့เนาะကိုယ့်အတွက်တကယ်မှတ်တမ်းနေနဲ့တေချာလုပ်ပြီးတော့မှဒီမိုမှာတကယ် trading system တခုထွက်ပြီး record ကောင်းတွေရပြီဆိုမှကျွန်တော်က real ကိုသွားပါအဲ့တော့ demo အရင် trade ဖို့ကအင်တန်အရေးကြီးပါတယ်နောက်တစ်ခုကကျွန်တော်တို့တချို့တွေတော်တော်များများပြောကြတယ်ပေါ့နော်ဒီ trading လုပ်မယ်ကျွန်တော်တို့ဘာတွေလိုလဲဆိုတော့ trading လုပ်ဖို့ဒီ instrument device အနေနဲ့ပေါ့နော်ကျွန်တော်တို့လိုအပ်ချက်ကတော့ဘာတွေရှိမလဲဆိုတော့ဖုန်းတစ်လုံးတော့အနည်းဆုံးလိုမယ်ပြီးသွားတဲ့အခါမှာကျွန်တော်တို့ကနော်ဘာလို့လဲဆိုတော့laptop ပေါ့နော်ဒါမှမဟုတ်လဲ PC ပေါ့ computer တစ်လုံးတော့လိုမယ်သို့မဟုတ်ကျွန်တော်တို့ကtablet ပေါ့နော် tablet ဒါမှမဟုတ်ရင် iPad ပေါ့ something ပေါ့နော်အဲ့ဒါဒီလိုပါမယ်ဖုန်းကတော့ကျွန်တော်တို့ကဒါဘာအတွက်လဲပဲဆိုရင်ဒီတခါလေ price လေးတွေကြည့်တာတို့เนาะ market movement လေးကိုဖြတ်ကနေကြည့်ကျင်တာတို့လောက်နောက်ပြီးတော့ entry ယူတဲ့အချိန်မှာdata input လုပ်တဲ့အချိန်ဒီမှာတော့ဖုန်းဒီမြန်တယ်အသုံးဝင်ပါတယ်station တစ်ခုအနေနဲ့ကျွန်တော်တို့က trade လုပ်မယ်ဆိုရင်တော့ဘာလို့လဲဆိုရင် laptop တို့ကျွန်တော်တို့ဒီ tablet iPad တွေ
တခုခုပေါ့နော် laptop or iPad ပေါ့ဘာလို့ဆိုတော့ဒီနေ့ခေတ်မှာလေကျွန်တော်တို့က iPad တွေကလည်းတော်တော်ကြီးကိုကြီးလာပြီးတော့တော်တော်လေးကောင်းလာပြီဆိုတော့ station တစ်ခုအနေနဲ့ iPad ကလည်းတော်တော်အလုပ်ဖြစ်ပါတယ်ကျွန်တော်ကတော့ prefer ဖြစ်တဲ့ထက်ပါတယ်အထူးသဖြင့်ဟိုပါပေါ့ကျွန်တော်တို့ဒီအပြင်သွားလာတာများတဲ့ trader ဆိုရင်က iPad ကတော်တော်လေးအလုပ်ဖြစ်ပါတယ်เนาะ laptop ကတော့ကျွန်တော်တို့ဒါ formally ကျွန်တော်တို့ဒီ station အနေနဲ့ပေါ့เนาะတကယ်ဟိုသုံးကြတာများပါတယ်เนาะ formal တော်တော်လေးကိုသုံးကြတဲ့ laptop တစ်ခုလည်းရှိတဲ့ပါတယ်ဒါတွေကတော့ကျွန်တော်တို့ဒါရှိတဲ့နေဟာရှိရင်ကောင်းတဲ့ဟာပေါ့เนาะအဲ့ဒါဆိုဟုတ်ပြီဒါဆိုရင်ကျွန်တော်တို့ကထားပါတော့တချို့မေးတတ်ကြတယ်ကျွန်တော်မှာဖုန်းပဲရှိတယ် laptop မရှိသေးဘူး iPad မရှိဘူးဒါဆိုရင်ရောကျွန်တော် forest trading ကိုစလေ့လာလို့မရဘူးလားဆိုတဲ့နေရာမှာကျွန်တော်တခုတော့စကားလေးတစ်ခုပြောချင်ပါတယ်ဘဝမှာကျွန်တော်တို့ဒီ start where you are เนาะဟိုဒါလေးကိုကျွန်တော်တကယ်လေးနဲ့ပြောတာပါဘာလဲဆိုကိုရောက်နေတဲ့နေရာနေစပါ use what you have ကိုမှာရှိတာကိုသုံးပါပြီးတော့ do what you can ကိုလုံနိုင်တာမှန်သမျှလုပ်ပါနော်ကျွန်တော်တို့အခုဆိုရင်တော့ကျွန်တော်လည်းဒီ professional trader life မှာdevice တွေမှာအများကြီးကိုဖြစ်နေပြီကျွန်တော်ဒီဟိုပါပေါ့နော် trading နဲ့ပတ်သက်တဲ့ device တွေဆိုရင်ကျွန်တော်တောက်လျှောက်စုတော့ကျွန်တော်မှာ device ကအစုံရှိတယ်ဒါပေမဲ့ကျွန်တော်ဒီ device အစုံနဲ့ဒီလောကတွေဝင်လာတာမဟုတ်ဘူးကျွန်တော်စပြီးတော့ဒီ market တွေကိုဝင်လာပြီးဆိုတဲ့အချိန်မှာပထမတော့ကအရင်တော့ကကျွန်တော်မှာဒီ laptop မသုံးပြသေးဘူးပေါ့နော်ကိုလောဆယ်လက်ထဲဖုန်းရှိတာဆိုဖုန်းရှိတယ် PC ရှိတယ်ပေါ့အဲ့တော့ကတော့နော်ပြီးသွားတဲ့အခါမှာကျွန်တော် laptop သွားရတယ်စသည်ဖြင့်ဖြည်းချင်းနဲ့စုလာတယ်နောက်ပိုင်းမှာတော့ကျွန်တော် device စုံသွားတယ်အဲ့တော့တစ်ခါတလေကြာရင်ကျွန်တော်ကတော့ဘာလေးကိုတော့ဖြည်းချင်းသွားစီခြင်းလဲဆိုတော့ရုပ်ဝတ္ထုတွေဒီလိုအပ်တာမှန်ပါတယ်ကျွန်တော်ဒီလိုအပ်ချက်ကတော့ရှိပါတယ်နော်ဒါပေမဲ့တခုပါရှိလဲဆိုတော့အဲ့ဒီရုပ်ဝတ္ထုတွေငါမှမရှိလို့ဆိုတဲ့အတွေးမျိုးနဲ့တော့လောကမှာတင်မှုဘယ်တော့မှမရက်ပါနဲ့ဒါကျွန်တော် forest တခုတွေအတွက်ပြောတာမဟုတ်ပါဘူးဘယ်လောကအတွက်မဆိုပြောတာပါအဲ့တော့တခုခုမရှိလို့ငါမလုံနိုင်ဘူးလို့တွေးလာမိတိုင်းမှာကျွန်တော်ဒီစကလုံးလေးတွေကိုသတိရစေချင်ပါတယ်ကျွန်တော်ဘာလဲဆိုတဲ့အခါကျတော့ number 1က start where you are နော်ကိုဘယ်နေရာမှာရောက်နေအဲ့ရောက်တဲ့နေရာနေစပါအရင်အရေးကြီးပါတယ်ဘဝမှာကျွန်တော်တို့အဲ့ဒါချက်ချင်းတော့မတိုးတက်ပြီမဲ့ connecting the dots ပါတနေ့ကျရင်တိုးတက်လာပါလိမ့်မယ်နော်အဲ့တော့ဘယ်နေရာရောက်နေစပါကျွန်တော်လုံးဝအင်္ဂလိပ်စာညံ့တယ် forest trader မဖြစ်နိုင်ဘူးလားမဟုတ်ဘူးကျွန်တော်ပြောတာနှစ်ခုလုံးဖြစ်အောင်စပြီးတော့လုပ်ပါတနေ့နေ့တော့ရောက်သွားပါလိမ့်မလုပ်တဲ့သူထက်ဆိုင်တော့ကျင်းတွေရောက်ပါလိမ့်ပြီးသွားရင်နော်ဥမာကျွန်တော်မှာဒါမရှိဘူးကျွန်တော်ဒါဆိုရင်မဖြစ်နိုင်ဘူးလားအဲ့တော့ရှိတာဟုတ်သုံးပါကျွန်တော်ပြောတာရှိတာဟုတ်သုံးပါရှိတဲ့အရာနဲ့သုံးခဲ့ပါနော်ကိုဖြစ်တာနဲ့ဖြစ်အောင်လုပ်ပါကျွန်တော်လည်းဒီလိုပါပဲเนาะဒီလိုပါပဲဆိုတော့ကျွန်တော်ဒီအစိုးရဝန်ထမ်းဘဝဆိုရင်ကျွန်တော်အစိုးရဝန်ထမ်းလုပ်ခဲ့တဲ့အရာရှိဖြစ်ခဲ့တယ်ဒါပေမဲ့ကျွန်တော်အလုပ်ကနေထွက်လိုက်ပြီးတော့ထွက်လာတဲ့အချိန်မှာတင်မောပေါ်လည်းမရောက်သေးတဲ့ဂျားကာလာမှာဆိုရင်အခက်အခဲတွေဘဝမှာကြုံခဲ့ဘူးတယ်အဲ့လိုကြုံခဲ့တဲ့အချိန်မှာလည်းကျွန်တော်ဒီကျွန်တော်တို့ခေတ္တဝါဆိုရင်အတင်တန်းတွေကအခုလိုမျိုးအများကြီးမရှိဘူးဗျเนาะတင်နန်းဆိုတော့တော်တော်ရှားတာအဲ့တော့ဆိုရင်ဘာလုပ်ရလဲဆိုတော့ကျွန်တော်တို့ဒီလှဲတန်းမှာဆိုဆရာကြီးဦးမြကြိုင်တို့ဘာလို့တွတ်တက်တယ်เนาะဟုတ်ရှိတဲ့ဟာနဲ့ကျွန်တော်တို့လုပ်တယ်နော်နောက်ပိုင်းကျွန်တော်တို့ဒီမြေနီကုန်းမှာဆိုရင်အဲဒီမနောရမလားမသိဖုံးကျောင်းရှိတယ်ဖုံးကျောင်းမှာပညာဒါနသင်တယ်အဲ့တော့ဆရာအောင်ချစ်ခင်တို့ကတော့သင်တယ်အဲ့ဒီအတန်းနေဆိုကျွန်တော်တွတ်တက်တယ်ဟိုးလွန်ခဲ့တဲ့ဒါ10နှစ်ကျော်ကာလတွေပေါ့နော်အဲ့လိုမျိုးတွေဆိုတဲ့အခါမှာကျွန်တော်တို့လည်းပဲအဲ့ဒီတက်ခဲ့တဲ့ဟာလေးတွေက connecting the dots ဖြစ်လာတဲ့အချိန်မှာဒီလိုအခြေအနေလေးတစ်ခုဖြစ်လာတာအဲ့တော့ခုနပြောခဲ့သလိုပဲကိုရောက်နေတဲ့နေရာစပါကိုရှိတာကိုသုံးပါကိုလုံနိုင်တာမှန်သမျှအစွမ်းကုန်လုပ်ပါတေချာတော့အဲ့ဒီ၃ခုကိုအမြဲတမ်းနေ့စဉ်မပြတ်လုံနေတယ်ဆိုရင်လူတစ်ယောက်ဒီ connecting the dots တနေ့နေ့မှာတော့ကျင်းတွေတိုးတက်ပါတယ်ချက်ချင်းမတိုးတက်တော့ရေရှည်မှာတိုးတက်ပါတယ်အဲ့ဒီလိုမျိုးဘဝရောက်ဖို့အတွက်ဆိုရင်ကျွန်တော်ဒါတွေလုံနေဖို့အမြဲတမ်းလိုပါတယ်နော်အဲ့ဒီတော့ကြောင့်မလို့နောက်တစ်ခုကဘာလဲဆိုတော့ start small နော် forest trading စလုပ်ပြီးဟုတ်ပြီ demo မှာစပြီးသွားပြီ demo တော့ကျွန်တော်ခြေနေကောင်းပြီနော် trading system ထွက်လာပြီ emotion လဲနိုင်ပြီ forest trading ဆိုတာဘာလဲ clearly တကယ်သိပြီဆိုရင်ကျွန်တော်တို့ဒီလူတော်များဟုတ်ပြီဒါဆိုရင်တော့ကျွန်တော်တို့ကဘာလုပ်မလဲဆိုတော့ broker စီသွားပြီးတော့ account ဖွင့်မယ် trade လုပ်အဲ့ဒီကြာရင်တော့ကျွန်တော်တို့ဒီဘာလဲဆိုတဲ့အခါကျတော့နော် start small ဖြည်းဖြည်းချင်းအသေးဆုံးကနေစပါနော်အဲ့ဒီမှာတခါတည်းဟာ okay ဟုတ်ပြီကျွန်တော်ဒီမိုမှာတော့တော်တော်အခြေအနေကောင်းနေပြီတော့တောင်းတစ်ခါထည့်ထားလိုက်အဲ့လိုမျိုးတွေမလုပ်ပါနဲ့ start small ကျွန်တော်ပြောခဲ့သလိုပဲအသေးဆုံးကနေစပါဖြည်းဖြည်းချင်းနဲ့တဖြည်းဖြည်းတိုးသွားပါနော်တဖြည်းဖြည်းချင်းနဲ့တိုးသွားပါနော်အတက်နိုင်သမျှကိုတကယ်ဆုံးရှုံးခံနိုင်တဲ့ပမာဏ
တီးလေးကနေပဲစသွားပါနော်ကျွန်တော်တို့ ROA ကိုပဲကြည့်ပြီးတော့ risk ကိုမမြင်တာမျိုးလုံးဝမလုပ်ရပါဘူး forex trader ဆိုတာဒီဘာနဲ့ကိုတွဲပြီးယူတတ်ရလဲဆိုတော့ကျွန်တော် risk နဲ့ ROA နဲ့ကိုတွဲပြီးတော့ယူတတ်ရပါလိမ့်မယ်ပြီးသွားတဲ့အခါမှာအမြဲတမ်းစီကံလိုက်တာပါ forex trading ရဲ့အသက်ဒီကျွန်တော်တို့တစ်ခုတည်းပဲအဲ့ဒါဘာလဲဆိုတော့ discipline စီကံပဲစီကံမလိုက်နိုင်လို့လုံးဝမရပါဘူးကျွန်တော်တို့အဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့ trading discipline တွေဒီဘာတွေလဲနော်ကျွန်တော်တို့အဲ့ဒါတွေနဲ့တွားရမယ်အဲ့ဒီလို trading discipline နဲ့ trading system နဲ့နော်ပေါင်းသွားမှသာလျင်ကျွန်တော်တို့ဘာဖြစ်လာမလဲဆိုတဲ့အခါကျတော့ကျွန်တော်တို့ဒီ confidence လို့ခေါ်တဲ့ယုံကြည်မှုတစ်ခုရလာမှာအဲ့ဒါမှလည်းကျွန်တော်တို့ကအောင်မြင်မှုဆိုတာရမှာအဲ့တော့ဒီစီကံတွေကိုပဲလုံးဝ base လုပ်ထားပြီးတော့ကျွန်တော်တို့က discipline နဲ့တွားတယ်ကျွန်တော်ဆိုရင် training ဒီ design ဆွဲတဲ့အခါမှာပဲဖြစ်ပါစေကျွန်တော် team မှာပဲဖြစ်စီလို့အတ်တောင်เนาะကျွန်တော်တို့နည်းနည်းလေးပို့ပြီးတော့ဘာကိုဇောင်းတင်ထားလဲဆိုတဲ့အခါကျတော့ discipline ဆိုတဲ့ဟာကိုကျွန်တော်တို့ဇောင်းတင်ထားတယ်။ဘာဖြစ်လို့ကျွန်တော်ဒီ discipline ဆိုတာကိုဇောင်းတင်လဲဆိုတော့ forex ရဲ့အသက်ကအဲ့ဒါဖြစ်နေလို့အဲ့တော့ကျွန်တော်တို့ဒီဘာလဲဆိုတော့တကယ် rule base ပေါ့နော်တကယ် rule တွေနဲ့ခိုင်မာတဲ့စီကံတွေကိုချထားပေးတယ်အဲ့ဒီစီကံတွေကိုအရင်တည်းကကျွန်တော်တို့ဒီ unconsciously ပေါ့မသိစိတ်နဲ့ပါလိုက်နာတတ်တဲ့အကျင့်မျိုးရသွားအောင်ကျွန်တော်တမင်တကာကိုလိုက်လုပ်တယ်ဒါကျွန်တော်ရဲ့ training design ဘာလို့လဲဆိုတော့အဲ့ဒီစီကံဒီအောင်မြင်မှုဖြစ်လာမှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကအရာရာကိုစီကံနဲ့တွားတဲ့ပုံစံမျိုးကိုလုံးဝ frame ချပလိုက်တယ်ဒါကျွန်တော်ရဲ့ Mandarin စနစ်ဒီလေ discipline ပေါ်မှာပဲတွားတယ်နော်အဲ့ဒီအတွက်ကြောင့်မလို့ဒါဒီအောင်မြင်မှုကိုမြန်မြန်ရောက်စေနိုင်တဲ့နီလန်အဲ့တော့ forex trade မယ်ဆိုရင် rules တွေကဘာတွေလဲကိုယ့်ရဲ့ trading discipline တွေကဘာတွေလဲအဲ့တော့ trading discipline တခုမှမရှိဘူးဆိုရင် forex မှာမအောင်မြင်နိုင်ပါဘူး technical ဘလောက်ကျွမ်းဘလို့မှမအောင်မြင်နိုင်ဘူးအဲ့တော့ကျွန်တော် discipline နဲ့ trade နိုင်ဖို့ကြိုးစားပါဒါဒီအရင်အရေးကြီးပါတယ်နောက်တစ်ခုကကျွန်တော်တို့ကအကုန် trade ဖို့ကြိုးစားပါလေနောက်တချို့ကရွှေဆိုလဲ trade ချင်တယ်ရေနံလဲ trade ချင်တယ် stock လဲ trade ချင်တယ်အကုန်ပါချင်တယ်မဟုတ်ဘူးကျွန်တော်တို့ကcurrency pair တွေဒီရွှေတွေနော်ဆိုတဲ့နေရာမှာကျွန်တော် commodity ထဲမှာဆိုရင်ကျွန်တော်တို့ဘာရှိလဲဆိုတော့မြန်မာပြည်မှာ trade များတာရွှေရှိမယ်တကယ်လို့ရေနံတွေပါရှိနိုင်တယ်ပြီးသွားရင်ကျွန်တော် currency pair တွေပေါ့နော်ကျွန်တော်ရှေ့ video episode တွေမှာပြောခဲ့ပြီးသွားပြီ major တွေရှိမယ်ကျွန်တော်တို့ဒီ minor နဲ့ cross တွေရှိမယ်နော်အဲ့တော့ဘယ် pair တွေကကိုနဲ့ကိုက်ညီတယ်လေဘာလို့ currency pair တစ်ခုနဲ့တစ်ခုနဲ့ဒီ movement တွေမတူဘူးအဲ့တော့အဲ့မတူညီတဲ့ movement တွေကိုတေချာလေ့လာရင်လည်းကိုကဘယ်သူတွေကို trade ပါလဲအစဒီဖြင့်ကိုနဲ့ကိုက်ညီတဲ့ pairs တွေကိုရွေးရမယ်ပြီးသွားရင်ဘာလဲဆိုတော့ကိုနဲ့ကိုက်ညီတဲ့ market age တွေကိုလည်းသိရပါကိုက market age ကိုဘာနဲ့ကိုက်တာလဲဥပမာ moving average တွေသုံးတတ်တာလားဒါမှမဟုတ် Fibonacci သုံးတတ်တာလားနောက် support နဲ့ resistance တွေကိုဘယ်လိုသုံးမှာလဲဘယ် pattern တွေသုံးမှာလဲအကုန်သုံးလို့မရပါဘူးကျွန်တော်တို့ကတင်တာကတော့တောက်နဲ့အကုန်တင်ရတယ်ပြီးသွားရင်ကျွန်တော်တို့ဒီခုနကပြောခဲ့တယ်လို့ပထမဆုံး learn ပြီးသွားရင်ကျွန်တော်တို့ unlearn နော်ပြန်ပြီးတော့ကျွန်တော်ဘာလုပ်ရလဲဆိုတော့တချို့ဟာတွေမေ့ပြရမယ်ပြီးသွားရင်ကြစ်လက်အောင်လုပ်ပြီးတော့မှတကယ် 100% ကိုနားလေတာကိုပဲ trading system တွေနဲ့တိစောက်ရတယ်အဲ့တော့အဲ့ဒီလိုမျိုး market age တွေကိုနဲ့ကိုက်ညီတဲ့ currency pair တွေကိုလည်း trade နိုင်အောင်လုပ်ရပါမယ်အဲ့ဒီလိုမျိုးအချက်တွေနဲ့ကျွန်တော်တို့ကလှုပ်ဆောင်သွားမယ်ဆိုရင်တော့ forex trading မှာအောင်မြင်မှုရဖို့အတွက် professional trader တယောက်ဖြစ်လာနိုင်ပါတယ်အဲ့တော့ဒီ video episode လေးမှာတော့ကျွန်တော်ကအပိုင်းနှစ်ပိုင်းပေါ့နော်ကျွန်တော်တို့အဓိကအားဖြင့်တော့ဘယ်တော့လောက်ကျွန်တော်တို့ဘယ်လောက်ကြာမှလဲပြီးငွေတွေအများကြီးလိုသလားဒီပိုင်းတွေကိုပြောခဲ့တယ်ပြီးသွားရင် forex trader တယောက်ဖြစ်လာဖို့အတွက်ဘာတွေလေ့လာသင်ယူသင့်တယ်လဲဆိုတဲ့အပိုင်းလေးကိုလည်းကျွန်တော်အားလုံးကိုမျှဝေပေးခဲ့ပါတယ်အားလုံးအတွက်အများကြီးအကျိုးရှိမယ်လို့ယုံကြည်ပါတယ်ကျေးဇူးအများကြီးတင်ပါတယ်